Hallelujah. Hallelujah. ဖျားရှင်နာမကပါဆက်ဆက်ပုံချပါစေလို့ဖျားရှင်နှုတ်ကပတ်တော်ဝင်ငါခွင့်ကိုဖျားပေးတဲ့အတွက်ကြောင့်ကျေးဇူးတင်တယ်ကိုပြေးနာမှာရှိတဲ့တငယ်ချင်းနဲ့အားလုံးကိုရှလောမ်ဆိုပြီးတော့မှအနည်းဆုံး9ယောက်ဟိုက်ဖိုက်လုပ်ပြီးတော့မှကျွန်တော်ပြန်ထိုင်ရအောင်နော်ရှလောမ်ဖျားညီတဲ့ချင်းတင်းတဲ့အတူရှိပါစေလို့ပြောခြင်းဖြစ်ပါတယ်လို့ဒီမှာရှိနေကြတော့တဦးစီတဲ့အသက်တာမှာဖျားရဲ့ညီတဲ့ချ
อาเมนอาเมนเจเจทุกท่านทุกคนมาพยาศิษย์ทุกข์ก้าวจีไปว่าสิอาเมนฮาเลลูยาจมรุ่นพยาโกจมรุ่นชิมวันเนี่ยขามาอาตันตุตุชิมวันน่ะเลยก้าวมาเลยแต่ชัวร์พยาอางาพยายันชิดานออะเทกันนี่อ๋อแต่แม่งากู้กวนเลยติ๊ดติ๊ดเลยไปกู้กวนได้เลยก้าวเนาะก้าวมาเลยแต่แม่เลยอะเทมาชื่อได้ลูกอ่ะเลยไม่หนีไหนมูถั่วลาดาဖြစ်တယ် flow ลาดาဖြစ်တယ်อ๋องาတော့ยันตะจั่วเลยพยาอยันชิดเลยဆိုပြီးညင်ကုတ်နေလဲအဲ့ဒါလဲနည်းနည်းတော့စဉ်းစားရအာမင်ဖခင်အတွက်အမြဲတောက်လုံတော့သူတွေဖြစ်ဖို့ဖခင်ထူကောင်းပေးပါစေဒီနေ့ဒီမှာရှိနေကြတော့တခုစီတိုင်းအသက်တာမှာဖခင်ကိုအားရပါရနဲ့အာမင်ထူပြီးတော့မှဟာလေလုယချီးမွမ်းကိုးကွယ်တော့သူတခုစီတိုင်းဖခင်ရှင်ထူပဲကောင်းချီးပေးပါစေဒီနေ့ကျမဒီနေရာမှာပေါ့နော်မတ်တက်ရရတဲ့ခွင့်ကိုပေးတယ်ဖခင်ကြီးစွာကိုထူပဲချီးမွမ်းတယ်ကျမတို့ဒီခရီးစဉ်နေအားလုံးအပေါ်မှာပေါ့နော်ဖခင်ကကောင်းချီးပေးတယ်တနိုင်ငံမိတနိုင်ငံကျမကဖះရှင်ကျေးဇူးတော်ကိုချီးမွမ်းတယ်ဒီနေ့ထဲမှာကျမနင်းချင်တဲ့နိုင်ငံတွေကိုကျမဆူတောင်းခဲ့တယ်ဖះရှင်ကနှစ်ဆမှာကျမဆူတောင်းခဲ့တဲ့အတိုင်းနိုင်ငံပါဇက်ကနေကျမဆူတောင်းတယ်ကိုရောအဲ့နယ်မြေနယ်မြေတွေကိုကျမတင်ပိုက်ချင်တယ်အဲ့နယ်မြေနယ်မြေတွေကိုအဲ့နိုင်ငံတွေကိုကျမရောက်ချင်တယ်ပို့ပေးပါကိုယ်တော်ဒီနှစ်က2024ခုနှစ်ကဘုရားကျမကိုပေးတဲ့စကားကပါလဲဆိုရင် 2024 is the year of new step ခြေလမ်းအစ်စ်လမ်းမဲ့နှစ်ဖြစ်တယ်ဆိုတာကိုဘုရားကကျမကိုပေးတာဖြစ်တယ်ပြီးတော့မှဝိညာဉ်ထဲမှာကျမကိုစကားပြောရတခုကပါလဲဆိုရင်တင်တခါမှမရောက်ဘူးသေးတဲ့မနင်းဘူးသေးတဲ့နေပင်အစ်စ်ကိုတင်ခြေလမ်းလှမ်းရမယ်ဆိုရဲဘုရားပေးတဲ့နှုတ်ကပတ်တော်အတိုင်းမှာကျမဆုတောင်းတယ်ကိုတော်ကျမမနင်းဘူးသေးတဲ့နိုင်ငံအစ်စ်တွေကိုနင်းစေပါမနေပူသေးတဲ့ကတော့ဝိညာဉ်နဲ့ပဲအစ်စ်ကိုနင်းစေပါမလောက်ပူသေးတဲ့ ministry အစ်စ်တွေထဲမှာဝင်စားခွင့်ကိုပေးပါလှူဆောင်ခွင့်ကိုပေးပါလို့ကျွန်မဆူတောင်းခဲ့တယ်နှစ်နောက်2024ခုနှစ်မှာဖခင်ဂတိပေးတဲ့အတိုင်းပဲတစ်ခုပြီးတစ်ခုကျွန်မဖခင်ကပြည့်စုံစေတယ်မရောက်သေးတဲ့နိုင်ငံတွေကိုဖခင်ကတစ်ခုပြီးတစ်ခုနင်းခိုင်းတယ်အာမင် hallelujah ဖခင်နာမကပါဆက်ဆက်ပုံကြည့်ပါစေဒီမှာရှိနေတဲ့လူတွေအားလုံးတွေလည်းဖခင်ကမရောက်ပူသေးတဲ့နယ်ပဲအာမင်မမြင်ဘူးသေးတဲ့ဝိညာဉ်နဲ့ပဲတစ်ထဲမှာမရောက်ဘူးသေးတဲ့ကိုရောဖရားရဲ့ပြင်ဆင်ပေးထားတဲ့စီးပွားရေးနယ်ပယ်ထဲမှာဝိညာဉ်အထူးသဖြင့်ဝိညာဉ်ရနယ်ပယ်ထဲမှာတာရွတ်နဲ့ရှိုင်းတော့ရမှာဖရားရဲ့အတန်ကိုကြားခြင်းဟာလေလုယဖရားရဲ့ပြောတဲ့အရာတိုင်းကိုကျွန်တော်တို့လှုပ်ဆောင်နိုင်ဖို့ပါနှချင်းကျွမ်းချင်းချင်းပညာတရားရချင်းထိုးထွင်းချင်းရချင်းသာသဖြင့်ဝိညာဉ်ရမှာနယ်ပယ်အသစ်ကိုလည်းဖရားရှင်ကခြေလမ်းလိုက်ရတဲ့ခုကိုပေးပါစေညာစောတော့နေပေတဲ့ကိုတိမ့်ပိုက်ဖို့အတွက်ယေရှုနာမနဲ့တဲ့အတက်ပါပါဘုရားရှင်ကပြည့်စုံရတဲ့ခုံကိုပေးပါစေလက်ကောက်ဒီမှာကျွန်တော်ချိုးဆိုကြရအောင်အာမင်ဟာလေလုယာဒီနေ့မှာဘုရားကျေးဇူးတော်ကြောင့်နှုတ်ကပတ်တော်ဝင်ငါခွင့်ပေးတယ်ဘုရားကျေးဇူးတော်ကိုအရင်ဆုံးချီးမွမ်းတယ်ဒုတိယအနေနဲ့ဆ iam ဆန်နေမနဲ့မိသားစုအမှုတော်ဆောင်အားလုံးအထူးပဲကျေးဇူးတင်တယ်ကျွန်မနာနေနာမည်နဲ့ခေါ်ရင်လွဲမှာဆိုးလို့ပါအမှုတော်ဆောင်ဒီအားလုံးအဲဘာကြောင့်လဲဆိုတော့ကျွန်မအယံမိတက်လို့ဖြစ်တယ်ဆိုတော့ကျွန်မအမှုတော်ဆောင်နေအားလုံးလူငယ်ကောင်းဆောင်နေအားလုံး worship team တွေကအစပါเนาะပြီးတော့မှအမျိုးသမီးတွေပြီးတော့မှအသင်းလူကြီးတွေအားလုံးအခွင့်ကျွန်မပေးတဲ့အတွက်ကြောင့်သူ Jesus တင်တယ်ဖိတ်ခေါ်ပေးတယ်အသင်းတော်ဘာမှဖျားရှင်သူပဲကောင်းကြီးပေးပါစေကျွန်မ mission trip family trip ဖြစ်တယ်ဒါပေမဲ့ဘုရားကျေးဇူးတော်ကြောင့်ကျွန်မမမျှော်လင့်မဲ့နဲ့ mission trip နဲ့သွဲခွင့်ရတယ်ဘုရားနှုတ်ကပတ်တော်ဝင်ငါခွင့်ရတဲ့အတွက်ကြောင့်ကျွန်မတို့မိသားစုတဲ့ကျွန်မတို့တကယ်ကောင်းကြီးဖြစ်တယ်ဆိုတာကိုဒီနေရာမှာဒီမှာပါဝင်ခွင့်ရတာကျွန်မဂုဏ်ယူတယ်ဝမ်းသာတယ်ကျွန်မကိုတကယ်ပဲပါဝင်ခွင့်ပေးတဲ့အတွက်ကြောင့်ဒီအသင်းတော်ဘာမှာဘုရားရဲ့ကောင်းကြီးမလားဖျက်ဖျက်တက်ရောက်ပါစေအာမင် hallelujah ကျွန်မ online ကနေလည်းကြည့်တတ်တယ်ဆိုတော့ကျွန်မအမြဲတမ်းတော့မဟုတ်ဘူးပေါ့နော်အမြဲတမ်းဆိုတာကျွန်တော်ဆိုတော့အဲ့လိုပြောတယ်ဆိုရင်မှားတတ်တယ်ဆိုအမြဲတမ်းမကြည့်နိုင်ဘူးနေ့နဲ့ညနဲ့မှားတယ်ဆိုတော့ဒါပေမဲ့တချို့သောဆရာတွေနှုတ်ကပတ်တော်ဝင်ရတာကျွန်တော်နားထောင်ခြင်းတဲ့အခါမှာဒီမှာပေါ့နော်အဲဒီကနေလွတ်နေ live ပြီလဲကျွန်တော်ကြည့်တဲ့အခါမှာသူတစ်ပြင်း worship အရန်ခွန်အားရတယ်ဆိုတော့ဒီနေ့လဲရမ်းမိုက်တယ်နော်ဆရာလျန်မိုက်တယ်ကွာမိုက်တယ်ကွာအရန်လွတ်မြောက်တယ်ဆိုတော့
ဟိုတခြင်းကိုကိုွယ်ချင်းဥဆောင်သွားတာပဲမဟုတ်ပဲနဲ့ဝိညာဉ်ထဲမှာ net shine ဆိုတဲ့သူကလှုပ်ဆောင်သွားတယ်ဆိုတော့အဲ့ဝိညာဉ်ထဲမှာတကယ်ပဲစီးမြော့ရတဲ့ခွင့်ကိုကိုွယ်ရတဲ့ခွင့်တအားပဲမုံမြတ်တာဖြစ်တယ်ဘုရားရှင်က worship team အားလုံးပါမှာတာ၍ကောင်းကြီးပေးပါစေအာမင် hallelujah ယေရှုတင်နေကျွန်မဒီနေ့မှာဘောနော်ကျွန်မရက်တဲ့အခါမှာကျွန်မဒီဘာသတိရခဲ့လဲဆိုရင်2008ခုနှစ်မှာကျွန်မဒီနေရာကိုနောက်ဆုံးရောက်တာဖြစ်တယ်မလေးရှားကိုဆိုတော့ကျွန်မမရောက်တာဘယ်နှစ်ရှိပြီလဲ16နှစ်ဟုတ်တယ်နော်16နှစ်ကြာပြီးမှဒီမြေကိုကျွန်မပြန်နင်းတာဖြစ်တယ်ဆိုတော့2008ခုနှစ်မှာနောက်ဆုံးကျွန်မတို့full gospel အနေပြီးတော့မှလူငယ်ကောင်းဆောင်နေကျွန်မတို့ skin power တွေနဲ့အကုန်လုံးအများကြီးပဲကျွန်မတို့ဒီနေရာကိုကျွန်မတို့လာကြတယ်တချို့ကလည်းဆက်နေကြတယ်အဲ့တော့ကျမတို့မြန်မာပြည်ပြန်သွားတယ်ပြီးတော့2009ခုနှစ်မှာကျမအိန္ဒိယကိုသွားတယ်အိန္ဒိယကနေပြီးတော့မှ2010မှာကျမအမေရိကကိုသွားတယ်ဆိုတော့ကျမလည်းrefugee တွေကြားထဲမှာများစွာနေခွင့်ရတယ်အထူးသဖြင့်ကျမအိန္ဒိယရောက်သွားတဲ့ခါမှာကျမ UN ကနေပြီးတော့မှကျမသွားလာတော့မို့ကျမအကိုတွေကကျမကိုခေါ်တာဖြစ်တယ်ဒါပေမဲ့ကျမ UN ရှောက်တယ် UN အောက်မှာပဲကျမနေတယ် UN မှာrefugee တွေအားလုံးနဲ့ပေါ့နော် UN စောင့်တဲ့လူတွေအားလုံးနဲ့ကျမအတူတကွတညက်ွက်ထဲမှာနေတယ်ဆိုတဲ့အခါမှာကျမတနစ်ခွဲအတွင်းမှာသူတို့ရဲ့ခံစားချက်ကျမခံစားတယ်ကျမကိုယ်တိုင်လည်းစောင့်နေရတဲ့ကာလဖြစ်တယ်တော်တော်လေးခက်ခဲတယ်ဒီမလေးရှားကအရင်ပျော်စရာပိုကောင်းတာဖြစ်တယ်အစားအသောက်ကလည်းရှယ်ပဲနော်နောက်တယ်နော်အမလေးအဖျားရှိခိုးတဲ့နေရာအဆဆရရကျွန်တော်တို့အိန္ဒိယနဲ့အရန်ကွာတာဖြစ်တယ်တော်တော်လေးဒီမှာအရန်ကောင်းကြီးခံစားကြတယ်အိန္ဒိယမှာတော်တော်လေးခက်ခဲတယ်မအခက်ခဲတဲ့ကာလအတွင်းမှာဘလို့လို့ကျွန်တော်တို့ကြော်လွားခွင့်ကိုဖျားကြီးကပေးတယ်လဲဆိုတော့ကျွန်မတက်တေခံရင်းနဲ့ကျွန်မဒီနေ့ဝင်ငှချက်တယ်အာမင်ကျွန်မကိုယ်တိုင်လည်းဒီအရာကိုကြော်လွားခဲ့တယ်ဆိုတော့ကျွန်မအမေရိကရောက်ပြီးသွားတဲ့အခါမှာဖျားကကျွန်မကိုနှလုံးသားထဲမှာထည့်ပေးတဲ့အရာကဘာလဲဆိုရင်ဒီ UN စောင့်နေသောလူတွေတွေစုတောင်းဖို့အစားရှောင်ဖို့အမြဲတမ်းဖျားကကျွန်မကိုနှိုးဆော်တယ်။ကျွန်မစနေနေ့တိုက်အစားရှောင်မှာကျွန်မတို့ UN စောင့်တဲ့လူတွေအားလုံးတို့စုတောင်းပေးတယ်။အစားရှောင်ပေးတယ်။ဒီခဏတောင်ကျွန်တော်တို့မြေရင်နဲ့ကျွန်တော်တို့စုတောင်းပေးတယ်။နိုင်ငံအတွက် refugee တွေအားလုံးတို့ကျွန်တော်တို့စုတောင်းပေးတယ်။အထူးသဖြင့်မလေးရှား၊အိန္ဒိယ၊ထိုင်းမှာရှိတဲ့ refugee တွေအားလုံးတို့ကျွန်တော်တို့စုတောင်းကြတယ်။အဲ့လိုစုတောင်းတဲ့အခါမှာဖျားကကျွန်မအမေရိကရောက်သွားတဲ့ခါမှာကျမနှလုံးသားထဲမှာဗာထည့်ပေးလဲဆိုတနေ့တော့ခါမှာဖခင်အခွင့်ပေးတဲ့ခါမှာကျမစီတီဇန်ရတဲ့ခါမှာကျမနေခဲ့တဲ့အိန္ဒိယနဲ့เนาะကျမဒီကော့စပယ်သွားခဲ့တဲ့မလေးရှားနဲ့ဖြစ်နိုင်နေဆိုရင်ဖခင်ရှင်လမ်းဖွင့်ပေးတဲ့ခါမှာထိုင်းနိုင်ငံမှာအဲ့ဒီ၃နေရာ refugee ရှိတဲ့နေရာမှာခွန်အားပေးဖို့ဖခင်ရှင်ကျမကိုပြန်ပြီးတော့မှပို့ပါလို့ကျမဆုတောင်းခဲ့တယ်အာမင်ဘာကြောင့်လဲဆိုဒီအရာကိုကျမဖြတ်တန်းခဲ့တာဖြစ်တဲ့အတွက်ကြောင့်သူတို့ကိုကျမခွန်အားပေးခြင်းနဲ့ကိုတော့ကျမကိုလမ်းပွင့်ပေးပါသူတို့စိတ်တမကြအောင်အားမငယ်အောင်ဘုရားရှင်တတ်နိုင်တယ်ဆိုတဲ့အရာကိုကျမပြောပြခြင်းနဲ့ကိုတော့ဆိုဘုရားစီမှာကျမဆုတောင်းတယ်ဘုရားက2022ခုနှစ်မှာအိန္ဒိယသွားခွင့်ပေးတယ်ကျမအဲ့လိုဆုတောင်းပြီးသွားတဲ့ခါမှာအိုးစီအရန်ကောင်းတာကကျမကိုခေါ်ပါလို့ပြောဖို့လည်းမလိုဘုရားမှာလမ်းအများကြီးရှိတယ်အစီအတယောက်ကခေါ်တယ်ဖခင်ကဒီနေ့အတွင်းမှာ crusade လုပ်ဖို့ conference 3ရက်လုပ်ဖို့အတွက်ဖခင်က no ဆိုတယ်မလာလို့မရငါတို့အဲကျွန်တော်တို့လမ်းစီလည်းမပေးနိုင်ဘူး love gift လည်းမပေးနိုင်ဘူးကိုကကိုလည်း hotel ငှားရမယ်ကိုလမ်းစီနဲ့ကိုလာ India ကအဖွဲ့တွေကကျွန်မ FTAG အသင်းတော်ကျွန်မကိုခေါ်တယ်ကျွန်မပြောဘာမှပေးစရာမလိုဘူးဖခင်ကကျွန်မအထဲမှာထည့်ပြီးသားဖြစ်တယ်UN ရုံမှာသွားဖို့ဆူတောင်းပေးဖို့ refugee တွေအားလုံးအတွက်ကျွန်မဆူတောင်းဖို့နဲ့နှုတ်ကပတ်တော်ဝင်ကားဖို့ကျွန်မအထဲမှာမျိုးစေ့ရှိပြီးသားလာမယ်ဆိုမှကျွန်မ2022ခုနှစ်မှာသွားခွင့်ရတယ် crusade အကြီးကြီးသုံးရက်တာနေရောညာတော့ကျွန်မတို့အော်ဘယ်ဘုရားရှင်ကနှိုးထားခွင့်ကိုပေးတယ်ပြီး UN ရုံမှာကျွန်မတို့ဆူတောင်းခွင့်ရတယ်သုံးရက်တွင်းမှာဘုရားရှင်ကကျွန်မကိုအဲ့ဒီမှာရှိတဲ့လူတွေအားလုံးမှာပြောတဲ့အခါမှာလူတွေကိုပြောပြတဲ့အခါမှာအရန်စိတ်ဝင်စားကြပြီးတော့မှသုံးရက်လုံးနေကောညကောသူတို့အသားစားဖို့ရန်ခက်တယ်လေဒီမှာတော့နန်းတို့ကြိုက်တယ်လို့စားကြတယ်နော်အော်ဈေးလဲချိုတယ်ဒီနေ့ဆိုကျွန်မဟင်းနေ3-4မျိုးမကောက်နော်ဆရာမဆန်နေတယ်အများကြီးကျွန်မဝယ်တယ်ဝယ်တာ20ချိုပဲကြတယ်အသားကြိုက်တယ်လို့စားလို့ရကျွန်မတို့ဒီအိန္ဒိယမှာအသားစားလို့တိတ်မရဘူးအားခက်ခဲတယ်အဲ့နဲ့ကျွန်မတို့ပြောတဲ့ခါမှာအဲ့ဒီမှာဆရာတွေကပြောငါတို့3ရက်လုံးလုံးနဲ့ဖြစ်နိုင်နေဆိုအသားနဲ့ထမင်းကျွေးပါတဲ့ကိုစင်းနဲ့ကိုလာပါတဲ့နော်ဟိုတယ်လက်ကွက်ကိုတဲပါတဲ့ကျွန်တော်တို့လည်းထမင်းကျွေးပါအောင်တဲ့အေးကျွေးမယ်ကျွေးမယ်ဆိုယုံကြည်ခြင်းနဲ့ဘုရားစီမှာကျွန်တော်တို့ဆူတောင်းကြတယ်ကျွေးကြော်ကြတယ်ဘုရားကျေးဇူးတော်ကြောင့်ဟိုရောက်သွားတဲ့ခါမှာ၃ရက်လုံးနေကောညကောဘုရားရှင်ကအသားနဲ့ထမင်းကျွေးရတဲ့ကွက် breakfast မှာကျွေးရတဲ့ကွက်ဘုရားကထောက်ပံ့တယ်
အဲ့ဒါပြီးသွားတဲ့ခါမှာအော်ဆရာကောင်းတဲ့အရာကကျွန်တော်တို့ယွင်ယုံရှိမှလွတ်လွတ်လပ်လပ်တိုက်ပွဲသွားဝင်ကြတယ်ဆူတောင်းကြတယ်ကျွန်တော်တို့အမျိုးသမီး၁၀ယောက်ဝင်ကျင်လောက်ဖြစ်မယ်အမျိုးသမီးအဖွဲ့တွေနဲ့ကျွန်တော်တို့ဆူတောင်းဖွဲ့တွေနဲ့ဝိညာဉ်တိုက်ပွဲဝင်ပြီးတော့မှကျွန်တော်တို့အဲ့ဒီယွင်ယုံကိုခုနှစ်ပတ်ပတ်ကြတယ်အကြီးအကျယ်ကျွန်တော်တို့အားရပါကာခုံးလေဟာလေလို့တချင်းနေလဲဆိုကြတယ်အမေ UN security တွေနဲ့ကျွန်တော်လက်ပုံတွေပါတယ်လို့ရိုက်လို့သူတို့ကကျွန်မသူတို့ကကျွန်တော်တို့ video တွေပါတယ်ရိုက်လို့အေးအယံမိုက်တယ်အယံမိုက်တယ်ဒါပေမဲ့အော်ဆီကောင်းတာကဝိညာဉ်တိုက်ပွဲဝင်နေဆိုတာတခါလေကြားလို့ရှင်ကြီးတဲ့လူတွေကလေသူတို့ကျွန်တော်တို့ကြည်ပြီးရည်ကြတယ်လေခလေးကစားစရာလိုမျိုးဒါပေမဲ့အဲ့ဒီဝိညာဉ်တိုက်ပွဲဝင်နေအထက်မှာတကယ်နဲ့နေတဲ့အရာရှိတယ်ဘုရားကကျွန်တော်အဲ့ဒါခိုင်းတာဖြစ်တဲ့အတွက်ကျွန်တော်သွားလုတ်တယ်အဲ့ဒါလုတ်ပြီးမကြခင်မှာသူတို့အဲ့ဒီမှာအသင်းတော်အဲ့ဒီ FGAG အသင်းတော်ရဲ့အာဗာလဲပါစတာတေအုပ်ဆီယာနဲ့မိသားစုကဩစတြေးလျရောက်သွားတယ်။လုံးဝမကြောက်။နေပေါင်းများစွာပိတ်နေတဲ့တကားပွင့်သွားတယ်။သူတို့အသင်းသားတွေအင်ဂျင်20ကျော်ပြီးတော့မှသူတို့အဲ့ဒီမှာယုံကြည်ခြင်းနဲ့လာပြီးတော့မှဝိညာဉ်ရမှာပြီးတော့မှကောင်းကြီးလာယူတဲ့လူတွေပေါ့။အဲ့ညမှာကျွန်တော်တို့ revival ဖြစ်တာည9ည9နာရီကနေစတာည12နာရီထိကျွန်တော်တို့မပြီးဘူး။ชาดอบาดาสกาเนี่ยจมารุဆိုရင်တော့ချင်းလို့ဆိုခါလာစားမောည9နာရီစားတာကျမတို့ည12နာရီမပြီးဘူးလုံးဝရက်လို့မရအောင်နောက်ဆုံးတော့ငါတို့အိမ်မှာဖြစ်မြဲရက်ရအောင်ဆိုကျမတို့အကုန်ရက်ကြတယ်အရာလဲပျော်စရာကောင်းတယ်မောလဲမမောအဲ့လိုမျိုးဝိညာဉ်ရမှာလာပြီးတော့မှကောင်းကြီးတောင်းခံပြီးတော့မှစာငတ်ချင်းနဲ့လာတဲ့လူတွေအားလုံးတအိမ်ပြီးတအိမ်ထွက်သွားကြတယ်အမေရိကကိုရောက်တယ်ဩစတြေးလျရောက်သွားတယ်ဒီလိုဝိညာဉ်ထဲမှာကျမတို့လုတ်တဲ့အရာကတခါလေကြာရင်လေအယူးလို့ပဲဟာယွင်ယုံမှာခုနပပတာဘာလို့နေကြလဲမသိဘူးကဲရကြတဲ့လူတွေအများကြီးပဲဒါမဲ့ကောင်းကြီးရတဲ့လူကရသွားတာယုံကြည်ခြင်းနဲ့တိမ့်ပိုက်ပြီးတော့မှ online ကနေတိမ့်ပိုက်တဲ့လူတွေကလည်းရသွားတယ်သူတို့အဲ့ဒီမလာနိုင်ကြဘူးဒီ you ဘာလဲမလေးရှားအဖွဲ့တွေလည်းပါတယ်ကျွန်တော်တို့တချို့ဆိုရင်အာ Australia ရောက်သွားပြီဆိုကျွန်တော်စာရေးကြတယ်သူတို့ကပြောလဲအဲ2022ခုနှစ်မှာသူတို့မလာနိုင်ဘူးကျွန်မသူတို့ကမလေးရှားမှာရှိတယ်တချို့အိန္ဒိယမှာရှိတယ်ဘယ်ဝိညာဉ်တိုက်ပွဲဝင်နေတဲ့ခါမှာကျွန်မပြောတယ် online ကနေလဲယုံကြည်ခြင်းနဲ့တင်ပိုက်ပါလို့သူတို့ဆူတောင်းကြတယ်အော်ဆရာကောင်းတာကတချို့တွေပြီးခဲ့တဲ့နှစ်ကဒီနှစ်ကသူတို့စာရေးကြတယ်ဆရာမကျွန်မတို့ယုံကြည်ခြင်းနဲ့တင်ပိုက်တဲ့အရာတွေအားလုံးကျွန်တော်ဩစတြေးလျရောက်သွားပြီအမေရိကအဲ့ဒီနေရာအဲ့ဒီနေရာရောက်သွားပြီတက်တည်ခံကြတယ်ဒီလိုယုံကြည်ခြင်းနဲ့လှုပ်ဆောင်တဲ့အရာတွေကမြင်တော့မမြင်ရသေးဘူးဒါမဲ့လက်တွေ့မှာမကြခင်ဖြစ်လာတယ်။အာမင်။ဟာလေလုယာ။ဒီနေ့ကျွန်မဆေမဆာနေမင်းလေးသွားတယ်။မလေးရှား UN တကားတွေကိုကျွန်တော်တော့ဖွင့်တာဖြစ်တယ်။ဟာလေလုယာ။ယေရှုနာမနဲ့ကြိုဆိုပါဦး။သင်ရဲ့ process တွေဘုရားရှင်ကမြန်ဆန်ရတဲ့ကိုယ်ကိုပေးမှာဖြစ်တယ်။သင်ရဲ့ပိတ်နေတဲ့တကားတွေဘုရားရှင်ကဖွင့်ပေးပြီဖြစ်တယ်။အာမင်။ဒီမှာတော့ကျွန်တော်အိန္ဒိယနဲ့မတူကျွန်တော်တို့နှင်ထုတ်တယ်။ကျွန်တော်တို့ခဏပတ်ပတ်မယ်ဆိုပြီးကျွန်တော်တို့စဉ်းစားပြီမယ်။ယွမ်ယုံရှိကိုတို့လုံးဝမဖြတ်ခိုင်းဘူး။အဲ့ရှိမှကျွန်တော်တို့ဆူတောင်းလို့တိတ်မရဘူး။ဒါပေမဲ့ကျွန်တော်ဘေးနားကနေစာနှစ်ပတ်လောက်ပဲပတ်ပြည့်တယ်နော်။ဒါကျွန်တော်တို့တစ်ပင်အောက်ကနေစာပြီးတော့မှလက်စတန်းပြီးတော့မှကျွန်တော်တို့တော့ခြေနှစ်သက်လောက်ကျွန်တော်ဆူတောင်းတယ်။ကြွေးကြော်ခဲ့တယ်။ထောင်ပြီးနဲ့ဟုတ်တယ်နော်။ထောင်ပြီးနဲ့ကျွန်တော်တို့သုံးယောက်ပေါ့ခုကြောင့်ခိုးရဲနဲ့ဆူတောင်းရတယ်။ဒါပေမဲ့ကျွန်တော်တို့ဘယ်လိုလဲအောင်မြင်ခြင်းနဲ့ကြွေးကြော်ခြင်းနဲ့ကျွန်တော်တို့ပြန်လာတာဖြစ်တယ်။အာမင်။ဟာလေလုယာ။ဘာကြောင့်လဲဆိုတော့ကျွန်တော်ယုံကြည်သူရဲ့နှုတ်မှာတကူရှိတယ်။ authority ရှိတယ်။ဘာကြောင့်လဲတည်ခြင်းကိုအောင်မြင်တဲ့ယေရှုခရစ်တော်ကကျွန်တော်အထဲမှာရှိတယ်။တည်ခြင်းကိုအောင်မြင်တဲ့ယေရှုနာမအားဖြင့်မဖြစ်နိုင်တော့အရာလုံးဝမရှိဘူး။ကျွန်တော်တို့ယေရှုနာမ၌တမန်တော်ကြွေးကြော်တယ်။ယေရှုနာမ၌ဝိညာဉ်တိုက်ပွဲသွားဝင်တယ်။ယေရှုနာမ၌သင်တို့ရဲ့နယ်မြေတွေကိုကျွန်တော်တို့သိမ့်ပိုက်ပေးတယ်။ Australia, America, Canada, Amen, Norway ကျွန်တော်တို့သိမ့်ပိုက်ပေးတယ်။ဘယ်နိုင်ငံလဲဆိုတော့ကျွန်တော်တို့မသိဘူး။ဒါပေမဲ့သင်တို့တကားတွေစာပွင့်နေပြီဖြစ်တယ်။မလေးရှားမှာရှိနေကြသောသူတွေအားလုံးမကြာခင်ဘုရားရှင်ကထွက်ပေါက်နေပြင်ဆင်ပေးမှာဖြစ်တယ်။လက်ကောက်တီးပြီးကြိုးဆိုပါဦး။Amen, Amen, Hallelujah, Hallelujah. ယုံကြည်ခြင်းနဲ့လက်ခံတဲ့တည့်အပေါ်မှာမမြင်သေးပေမဲ့ Hallelujah, Hallelujah. ကိုရောအလုံးလုံးနေတယ်။မမြင်သေးပေမဲ့စိတ်ချယုံကြည်တယ်။မမြင်သေးပေမဲ့ဖခင်အသက်ရှင်နေဆိုတော့ကိုတည်ယုံကြည်ခြင်းအပြင်ကြွေးကြော်ခြင်းအပြင်ဟိုတည်လက်ခံခြင်းအပြင်စိတ်ချခြင်းအပြင်ဒီအခုနကပြောတောင်းနေရွှေလာမယ်။တင်ကိုတားစီးတယ်ဗါလဲတတိုင်းနဲ့အကုန်လုံးပြိုလာမယ်ဟာလေလုယာတည့်ရှေ့မှာကာစီးထားတဲ့အရာတွေအားလုံးဘသူကမှလုံးဝဗါလဲနှောက်ရှက်လို့မရတော့ဘူးဒီနေ့ကျွန်တော်ဗာနဲ့ကြွေးကြော်ပြီးသွားဆူတောင်းလဲဆိုရင်အာ revelation ဓာတ်ရိုက်ကြအခန်းကြီး3အပိုင်းငယ်ရှေ့မှာဗါလဲဘသူမှမပိတ်နိုင်တဲ့တကားကိုတင့်ရှေ့မှာငါဖွင့်ထားပြီဟာလေလုယာဟာလေလုယာ
ဒီနေ့သင်ရဲ့ရှေ့မှာဘုရားကတကားတွေစဖွင့်နေပြီဖြစ်တယ်။သင်ရှေ့မှာဘသူကမှပိတ်လို့မရဘုရားကလေဖွင့်ပြီဆိုဘသူမှလူတွေတားလို့မရ။ကျမတို့ကပါရှိလေတိလား။တယောက်ယောက်ကလေ UN ရပြီအင်တာဗျူးတွေဝင်ပြီဆိုပါပြလား။မနာလိုကြတယ်။အထူးသဖြင့်ကျမတို့မြန်မာပြည်အတိုင်းဝိုင်းထဲမှာလည်းတော်တော်လေးကြောက်စရာကောင်းတယ်။မနာလိုမှုတွေနဲ့ရုံးကိုအချင်းချင်းတိုင်တဲ့လူတွေများကြီးရှိတယ်။ဒီနေ့လည်းကျမတနေရာမှာကြားရတယ်။တကယ်ဆိုရင်သူအစင်ကအစင်ကပြေတော့မယ်။ဒါပေမဲ့မနာလိုမှုတွေကြောင့်เนาะကြံ့ကြသွားတဲ့လူတွေအများကြီးရှိတယ်။ဒီနေ့ကျမတို့အแทအမအရာတွေကျမတို့ရှိတယ်။ဒါပေမဲ့ဒီနေ့ကျမအားပေးခြင်းနဲ့ဝိညာဉ်ရေးရမှာအာမင်။ယုံကြည်ခြင်းနဲ့သင်ဆုတောင်းပြီးတော့မှနဲ့ရှိုင်းစွာနဲ့ဘုရားနဲ့စကားပြောပြီးတော့မှသင်သိမ့်ပိုက်ထားတဲ့အရာသင်သွားနေတဲ့အရာဘသူမှကတားလို့မရဘူး။အာမင်။ဘုရားရှင်ဖွင့်ပေးပြီဆိုရင်ဘေးရန်သူကမှအိမ်လမ်းကိုတားလို့မရဘူး။ဘသူကမှတင်းကိုဆွေးချလို့မရဘူးဟာလေလုယာဣတီလာလူတွေအနောက်ကနေပြီးတော့မှယန်သူတွေကလိုက်တာပဲအရှိကနေပါတားစီးနေလေပင်လယ်နီကတားစီးတာပဲဒါပေမဲ့ဘုရားရှင်ကဘာလုပ်ပေးလိုက်လဲလမ်းဖွင့်ပေးလိုက်တဲ့ခါမှာယန်သူတွေကနေသူတို့ကိုတားလို့မရဘူးတတ်လို့မရဘူးသူတို့ရှေ့ကပင်လယ်နီကလည်းသူတို့ကိုမနိုင်ဘူးဘေးကျန်တဲ့ချက်ပြပေမဲ့ဘုရားရှင်ကထွက်ပေါက်ပြင်ဆင်ပေးတယ်ဟာလေလုယာဒီမှာရှိနေကြတော့သူတွေမြန်မာပြည်ပြန်ဖို့ကလည်းအဆင်မပြေဘူးနိုင်ငံရေးကြောင့်စီးပွားရေးအဆအဆရရ။မဲဒါပေမဲ့အမေရိကသွားမယ်ဆိုရင်လေနော်တခြားတတိယနိုင်ငံကိုသွားမယ်ဆိုရင်လေကျွန်တော်တို့လမ်းကမပွင့်သေးဘူး။ဒီကြားကာလမှာစိတ်တကြတဲ့အရာတွေများစွာရှိကောင်းရှိမယ်။အားငယ်တဲ့အရာတွေရှိကောင်းရှိမယ်။ဒီနေ့ကျွန်မအားပေးခြင်းနဲ့ဒီနေ့ကျွန်မပြောပြခြင်းနဲ့အရာတစ်ခုကဘာလဲဆိုဇွဲမလျှော်နဲ့။ဒီနေ့ကျွန်မဝင်ငှခြင်းနဲ့ကောင်းစဉ်ကဇွဲမလျှော်နဲ့။ဟာလေလုယာ။ဖခင်လက်တော်ကအလုပ်လုပ်နိုင်တယ်။ဖယားလက်တော်လုံးရှာပြီးဆိုဘာတကားမှသင်ကိုပိတ်လို့မရဘူး။ဘယ်မနာလို့တဲ့လူကမှသင်ရဲ့လမ်းကိုပိတ်လို့မရဘူး။ဘလောက်ပဲတိုင်နေပါစေ။အာလေလုယာကျွန်မတက်တော်မှာများစွာရှိတယ်။ကျွန်မအလုပ်လုပ်တယ်။အယံမနာလို့တဲ့လူတွေရှိတယ်။ဟောတစ်ချိန်လုံးမန်နေဂျာကိုသွားတိုင်တယ်။သူရဲ့အမဆိုမဟုတ်တာကြီးကျွန်မကိုဗာလဲဂျောင်းတဲ့ကြဖို့နော်။ track လောက်ခိုင်းနေချက်ဗာလဲ1060နဲ့။အမျိုးဆုံးသူတို့သွားပြောတယ်။ဒါပေမဲ့ဖယားကကျွန်မအပေါ်မှာသူရဲ့မျက်နှာตาကလွှမ်းခြုံတဲ့အခါမှာဘလောက်ပဲသူတို့တားဆီးနေပါစေသူတို့ကကျမတို့ကိုတားဆီးလေကျမဘောနပ်စ်ကတက်လေမနာလိုပြီဘလောက်ပဲတိုက်ခိုက်နေပါစေကျမကယာထုတက်အော်သူတို့ချွေးပြန်းနေအောင်ကျမအနာအမောမှာကျမတနေ့လုတ်ဖူးတာအာချွေးပြန်းနေအောင်သူတို့လုတ်နေရပဲကျမကိုတစ်ချိန်လုံးတိုက်နေတဲ့အဖွားရေအဖွားကြီးနေအောင်ဆိုအရန်ဆွာအသက်60ကျော်လူဖြူအဖွားကြီးနေအောင်တစ်ချိန်လုံးမနေကြအောင်သွားတိုက်ဒါပေမဲ့အောစီယာကောင်းတယ်ဘလို့ပဲလူတွေကတားဆီးနေပါစေ။နော်အောစီယာကောင်းတာကလေဖခင်ကကျွန်တော်တို့နဲ့အတူရှိတဲ့အခါမှာအောစီယာကောင်းတာကသူတို့အာချွေးပြန်တရားလို့ရပြီမဲ့ကျွန်မ6လအတွင်းမှာကျွန်မယာထုတက်ပြီ။ဟော HR ရုံးမှာအေးအေးဆေးလေးထိုင်ပြီးကျွန်မဘာသာတော့ပြန်လိုက်တယ်။လူတွေကကျွန်မတို့ရဲ့ UN ကိစ္စအတွက်နော်လုပ်ငန်းအတွက်ဟုတ်တယ်နော် promotion အတွက်ကျွန်တော်အနာဂတ်အတွက်ဘလို့ပဲပိတ်ဆို့နေပါစေဖခင်ရဲ့လက်တော်ကအားလုံးဖွင့်ပေးနိုင်တယ်ပြလက်တော်ကလှုပ်ရှားလာပြီဆိုဘသူမှကတားဆီးလို့မရဘူး God controls everything အရာခတ်တဲ့ကိုထိန်းချုပ်တဲ့ gain လုပ်တဲ့ဘုရားဖြစ်တယ်အာမင်ဒီနေ့ကျွန်မကိုလိုက်ပို့ပေးတဲ့ဇေမဆန်တဲ့မို့ယေရှုတင်တဲ့ဘုရားကောင်းကြီးပေးပါစေထောင်ပြီးကိုယေရှုတင်တဲ့ဘုရားကောင်းကြီးပေးပါစေဒီနေ့ကျွန်မစိတ်တဲ့ဝိညာဉ်ထဲမှာအယံခံစားတာကျွန်တော်သွားဆူတောင်းပြီးပြီသင်တို့လည်းဆူတောင်းနေတယ်မမြင်ရဘူးဒါပေမဲ့ဝိညာဉ်လေထုထဲမှာသင်အတွက်ဘုရားကစပြီးသူ့လက်တော်လှုပ်ရှားနေပြီဖယားလက်တော်လှုပ်ရှားစေနိုင်တာကနှစ်ခုရှိတယ်။တစ်ခုကဘာလဲ?ယုံကြည်ခြင်း။နောက်တစ်ခုကဘာလဲ?ကျွန်တော်ယုံကြည်ခြင်းဆိုတဲ့အရာကဘာ?ကျွန်တော်တို့တွေ့ရတယ်အများကြီးနော်။ယေရှုခရစ်တော်ကိုအဲဘာလဲ?သူ့ခြံကိုလာပြီးတော့မှကျမ်းမာဖို့အတွက်စာငတ်တဲ့လူတွေအားလုံးယေရှုခရစ်တော်ကအော်နေနော်မျက်စိကျမ်းမာတယ်။အော်ခြေလက်သေးပြီကျမ်းမာသွားပြီဆို။ तू အမိန်ပေးပြီးတော့မှကျမ်းမာခိုင်းတာမဟုတ်ဘူး။ကျမ်းမာခြင်းမပေးဘူးအရင်ဆုံး။ तू ဘာလုပ်လဲ?တည်ယုံကြည်သလားအများကြီးကြည်လိုက်နော်ခရစ်ဝင်ကျမ်းလေးကျမ်းမှာသူအနာရောဂါငြိမ်းတဲ့လူတွေအများစုလာခဲ့ငါကျမ်းမှာချင်းကတကိုးနဲ့ကျမ်းမှာချင်းပြေးမယ်လို့ပြောတဲ့လူနဲတယ်သူကပြောလဲတည်ယုံကြည်နိုင်သလားတဲ့တည်မျက်စိမြင်ဖို့ယုံကြည်သလားတည်ကျမ်းမှာဖို့ယုံကြည်သလားတဲ့နောက်ပြီးဘာပြောလဲအဲ့ဆိုငါဆူတောင်းပေးလိုက်မယ်လို့ယေရှုကမပြောဘူးတည်ယုံကြည်တယ်ဆိုရင်တင့်အသက်တာ၌ဖြစ်မယ်တည်ယုံကြည်ရင်တင့်မျက်စိမြင်မယ်တည်ယုံကြည်တဲ့အနာရောဂါငြိမ့်မယ်အာမင်ဟာလေလုယာ
ဒီနေ့ဖခင်ရဲ့လက်တော်ကိုလှရှားစေတာကဘာလဲကိုတော့အချိန်တွေကတော့မပြီးဘူးကျွန်တော်ယူငါတော့စောင့်နေတာ10နှစ်ရှိပြီနော်9နှစ်ရှိပြီ15နှစ်ရှိပြီအာမင်အချိန်တွေကတော့မပြီးဘူးဒါပေမဲ့ကိုတော့ကိုယုံကြည်စေကိုတော့လက်တော်ကိုဟိုကိုတော့ရဲ့လက်တော်လှရှားခြင်းကိုယုံကြည်တယ်ဆိုတဲ့အရာကဖခင်ကို excited ဖြစ်စေတယ်ဖခင်ကိုစိတ်လှရှားစေတယ်ဖခင်စိတ်လှရှားတာကျန်တာမရှိဘူးယုံကြည်ခြင်းအာမင်Hallelujah. ဟေဗြဲ7:6တို့ပါပါယုံကြည်ခြင်းကဘုရားရဲ့စိတ်တော်ကိုတိုးထိနိုင်တာတွေးထိနိုင်တာအဲ့တခုပဲဘုရားဘုရားကိုကျေနပ်စေတာလေကျန်တဲ့ຢာတွေမရှိဘူးယုံကြည်ခြင်းအာမင်သင်ယုံကြည်နိုင်လောက်ဘုရားကအုံငါကိုဒီလောက်တောင်ယုံကြည်တယ်ဆိုအလုံးလုံးတဲ့ဘုရားဖြစ်တယ်ဒုတိယဘုရားလေးတော့လှူရှာတာပါလဲဆိုရင်ဆုတောင်းခြင်းအာမင်ฮาเลลูยาဒီနေ့ကျမတို့ဘလို့ပဲအချိန်တွေပဲဖြစ်နေပါစေဇွဲမလျှော့ပဲကျမတို့ဆူတောင်းတဲ့အရာတွေဘုရားရှင်ကနားညောင်းมาဖြစ်တယ်ဘုရားရှင်နာမှာကဘာဆစ်ဆစ်ပုံကြည့်ပါစေအာမင်အာမင်ฮาเลลูยาဘုရားနာမှာကဘာဆစ်ပုံကြည့်ပါစေဒီနေ့ကျမတို့နှုတ်ကပတ်တော်တွေကျမတို့အများကြီးရှိတယ်ဒါပေမဲ့ကျမစိတ်แท้မှာတချို့သောအရာတွေပေါ့เนาะကျမမပြောခင်ထဲမှာကျမစိတ်แท้မှာဒီနေ့ကျမဒီလိုအမှုတော်ဆောင်နိုင်ဖို့အတွက်ပေါ့เนาะဘုရားနှုတ်ကပတ်တော်ကျမအဲ့လိုအားရပါရဝင်ငါနိုင်ဖို့အတွက်မလန်းဖွင့်ပြုံတာမကကျမကိုတရားရခိုင်နှုံးထောက်ပံ့ပေးတဲ့ကျမရဲ့အမျိုးသားကိုယေရှုတင်နေသူနာမည်မုန်ပီးလို့ခေါ်တယ်နောင်မူလို့ခေါ်တယ်မတွေ့တဲ့အတိုင်းပဲခလေးတွေကနိနေညာမားတယ်လေနိနေညာမားတယ်သူတို့အိတ်ချင်နေစားချင်တာတွေမတူဘူးဒါပေမဲ့ကျမအမျိုးသားကကျမခရီးသွားရင်တော်လကောင်းအခုလည်းတွေ့တဲ့အတိုင်းပဲအော်ဘုရားကျမကိုထောက်ပံ့ပေးတဲ့အမျိုးသားဖြစ်တယ်ရန်ချစ်တဲ့မျိုးသားဖြစ်တယ်။ဖခင်ကိုချစ်တယ်၊ကျမကိုချစ်တဲ့မျိုးသားရတဲ့အတွက်ဖခင်ကိုယေရှုတင်နေ။အာမင်။ဟာလေလုယာပြီးတော့မှကျမရဲ့အသင်းတော်ပြီးတော့မှကျမရဲ့အမေစုတောင်းဖွဲ့တွေအားလုံးကိုသူပဲယေရှုတင်နေ။ဒီနေ့ကျမတို့အသက်တာမှာလေတခါလေကြားလို့ရှင်စုတောင်းတဲ့အရာတွေတော့မဟုတ်ကျမတို့ရဲ့ dreams ယူပါယုံတွေကချက်ချင်းဖြစ်မလား။လူဖြစ်မလာတဲ့အခါမှာကျမတို့ဘယ်လိုစဉ်းစားလဲဆို။အော်ဘုရားရှင်ငါ့ကိုမေ့သွားပြီ။ဟုတ်တယ်နော်။အော်ဘုရားရှင်ငါ့ကိုတော့အဲသူများတော့အော်ယူနေရနေပြီ။အမေရိကန်တွေသွားနေပြီတတိယနိုင်ငံတွေသွားနေပြီဒီလိုဒီလိုဖြစ်နေပြီ။ငါကျတော့အဆင်ကိုမပြေနိုင်ဘူး။ဟုတ်တယ်နော်။သူများနဲ့နိုင်ရှင်ပြီးတော့မှကျွန်တော်အသက်တာမှာကျွန်တော်ဘုရားပေးတဲ့ယူပါယုံပျောက်သွားပြီလို့ကျွန်တော်တို့ခံစားတဲ့အချိန်ရှိတယ်။ကျွန်တော်ဆူတောင်းတာကိုဘုရားကနားမညောင်းတော့ဘူးလို့ခံစားတဲ့အချိန်ရှိတယ်။သူများကိုကြည်ပြီးတော့မှကျွန်တော်အသက်တာမှာကိုယ့်တဲ့ကိုဆွဲချပြီးတော့ငါဘာမှအသုံးမချတော့ဘူးလို့ခံစားတဲ့အချိန်ရှိတယ်။အော်ဖခင်ကငါ့ကိုမေ့သွားပြီ။သူတို့ကတော့မမေ့ဘူး။ငါ့ကိုတော့မေ့သွားပြီ။ငါတော်တော်အလုံးမလုပ်ဘူး။ငါ့ကိုစွန့်ပစ်သွားပြီလို့ခံစားတဲ့အချိန်ရှိတယ်။ဘာကြောင့်လဲ။ကျွန်မကိုယ်တိုင်းကျွန်မအိန္ဒိယမှာအဲ့ဒီစောင့်နေတဲ့ကာလမှာအဲ့ဒီအရာကိုကျွန်မခံစားရတယ်။ဖခင်ရှင်ကျွန်မကိုမေ့ပြီလား။ကျွန်မတကယ်ချင်းနေသူတို့နေရာမှာအယံကုန်မှာရှိတဲ့လူအားလည်းယံကုန်မှာဖခင်ယံအသုံးပြုနေတယ်။အမေရိကန်မှာရောက်တဲ့လူတွေကလည်းအာဘုရားရှင်စင်ကာပူမှာရောက်တဲ့လူမလေးမှာသူနေရာနဲ့သူပြောင်းဖို့အသုံးပြုနေတယ်။ကျွန်မအိန္ဒိယမှာလှုပ်လှုပ်ကိုမရဘူး။ဒါပေမဲ့ဘုရားကကျွန်မကိုပြောလေသီးလား။သင်ရဲ့ယူပါယုံသင်ဆူတောင်းတဲ့အရာကိုငါမမေ့ဘူး။ဘုရားကကျွန်မစကားတစ်ခုမဲပြောလိုက်အဲ့တစ်ခုကဘာလဲသာသင်အလှရောက်လာမယ်။အာမင်။ကိုဘေးနားမှာရှိတဲ့တငယ်ချင်းကိုပြောပါသင်အလှရောက်လာမယ်။အာမင်။အာမင်တည်အလဲရောက်လာမယ်ဟာလေလုယာဒီနေ့ကျွန်တော်အသက်တာမှာလေဖခင်ကလေချစ်ချင်းတော့လုံးမလို့ဘူးဘာလို့ဘာကြောင့်လဲဒီလားကျွန်တော်အခုဆိုအခုလို့ချင်တယ်ဒါပေမဲ့အော့ဆရာကောင်းတဲ့အရာကဖခင်ရဲ့အချိန်နဲ့ကျွန်တော်အချိန်မတူဘူးနော်ဖခင်ရဲ့ကာလန်ဒါနဲ့ကျွန်တော်ရဲ့ကာလန်ဒါမတူတစ်ပြေတယ်မှာပြောထားလဲဖခင်အတွက်ကရက်တထောင်ကကျွန်တော်တို့တရက်ဖြစ်တယ်ကျမတို့တရက်တထောင်ကဖခင်အတွက်တရက်ဖြစ်တတ်တယ်။ထောင်ကနန်းกว่าတယ်။ကျမတို့ကအရင်ကိုစောင့်စားတာခင်လို့ကိုတော့ကျမယူပါရမဖြစ်တော့ဘူး။ကျွန်တော်စူတောင်းတာကျွန်တော်ယူရငါတော့မဖြစ်တော့ဘူးကိုတော့ကျမတို့ဖခင်စီမှာဘေတော့လေဆိုပြီးကျမတို့မိခွန်းနဲ့များကြီးမေးတယ်။ကျမကိုတိုင်းလဲကျမမေးတယ်။ကျမအကိုကြီးကကျမကိုအဲဘာလဲ US သွားဖို့ခေါ်လိုက်တဲ့အခါမှာသူတို့ပြောလဲဆိုခဏလေးခဏလေးပဲနေဗီဇဝင်တာနဲ့ရသွားမယ်။ဆိုတော့ကျမလည်းတလနလပဲကြာပဲထင်တာလေ။နေနေကြည့်ကြသွားတယ်ဒါပေမဲ့ကျမသိတဲ့အရာတခုကဘာလဲဆိုရင်ဘုရားရှင်က तू ဖွင့်ပေးတဲ့တကားကိုဆက်ပြီးတော့မှ तू ဖွင့်ပေးမှာဖြစ်တယ်အာမင် तू စခဲ့တဲ့အရာဘုရားရှင်အဆုံးထိတာဝန်ယူမယ်ဆိုတော့ကျမယုံကြည်တယ်ဒ
ဒီနေ့ကျွန်မအားပေးခြင်းနဲ့တချို့သောသူတွေဒီမလေးရှားကိုရောက်တာဘယ်နဲ့နှစ်ကြာပြီလဲကျွန်မမသိဘူးเนาะပြီးတော့မှတချို့သောသူတွေယွင်ကိစ္စဘယ်လိုလဲဆိုတာကျွန်မမသိဘူးကျွန်မဒီနေ့အားပေးခြင်းနဲ့ကျွန်မကိုပို့ဆောင်တဲ့ဘုရားသခင်တင့်ကိုလည်းပို့ဆောင်မယ်ဤတီလာလူတွေကိုနမိတ်လက္ခဏာနဲ့ပို့ဆောင်တဲ့သူဟာလေလုယာအာမင်ကျွန်မကိုပို့ဆောင်တဲ့သူကဘုရားကအတူတူပဲတဲ့အတွက်လည်းအလုပ်လုပ်ပေးမှာဖြစ်တယ်ဘုရားရှင်ကမနေ့ယနေ့နောင်ကာလမပြောင်းလဲဘူးဒီနေ့ကျွန်မတို့ဘုရားရဲ့အချိန်ကအကောင်းဆုံးသောအချိန်ဖြစ်တယ် the best timing ဖြစ်တယ်အာမင်ဒီခါလေးကျွန်တော်တို့စောင့်စားရတဲ့ကာလမှာစိတ်မရှိဘူးညှိတွားကြတယ်ဘုရားကိုကျွန်တော်တို့အပြစ်တင်ကြတယ်သုံးဖို့ပါလေသူများနဲ့နိုင်ရှင်ပြီးတော့ကျွန်တော်စိတ်တက်ကြကြတယ်ကျွန်မအများကြီးဒီမှာကြားရတယ်ကိုယ့်အနေကိုတတ်သေးတာမျိုးတွေကျွန်တော်တို့ကြားရတယ်အိမ်ပေါ်ကနေခုံချတာတွေကြားရတယ်တယောက်နဲ့တယောက်တတ်ဖြတ်တာတွေဒီမှာလေကျွန်တော်တို့ကြားရတယ်နိုင်ငံအတိအသီးမှာအဲ့ဒီစိတ်တက်ကြယောဂါရှိတယ်ဆိုတော့ depression နဲ့ဘာလဲတည်တဲ့လူတွေအများကြီးရှိတယ်သူတို့အသက်တာလုံးဝဆုံးရှုံးသွားတဲ့လူတွေအများကြီးရှိတယ်ဒီနေ့ကျွန်မအားပေးခြင်းနဲ့ဘုရားရှင်ကတင့်ကိုအဲ့ဒီအရာကိုအခွင့်မပေးစေခြင်းဘူးအာမင်ဘုရားရှင်စီမှာမျှော်လင့်ခြင်းပဲတော့မှာမကုန်ဘူးအာမင်ဒီအချိန်လေးကတော့မျှော်လင့်ခြင်းကုန်ရင်ကုန်မယ်အတည်အလောက်ကတော့အတည်ငွေချေးကတော့ကြီးလိုက်တယ်ဆိုရင်အနာကကိုကြီးလိုက်တယ်ဆိုရင်မျောလင့်ချင်းကုံရင်ကုံမယ်ဒါပေမဲ့ဘုရားရှင်စီမှာမျောလင့်ချင်းလုံးဝမကုံဘူးဟာလေလုယာဒီနေ့ရောက်စီတဲ့ဘုရားရှင်သူပဲကောင်းကြီးပေးပါစေတင်းရဲ့အသက်တာမှာဘုရားရဲ့အလုတ်လုတ်ချင်းမြင်တွေ့လာမှာဖြစ်တယ်ဒီနေ့ကျွန်တော်အသက်တာမှာညာစွာသောအခြေအနေတွေကကျွန်တော်တို့ကိုစိတ်တကြစေတယ်ကျွန်တော်ဒီမှာစံစာထဲမှာကြီးတဲ့အခါမှာကျွန်တော်တို့အဓိကပေါ့နော်ကျွန်တော်တို့လူကနေမတတ်နိုင်တော့ဘူးမဖြစ်နိုင်တော့ဘူးဆိုပြီးဇွဲလျှော့သွားတဲ့လူတွေမဖြစ်နိုင်တော့ဘူးလို့ခံစားသွားတဲ့လူတွေဒါပေမဲ့ဘုရားရှင်ကအလုပ်လုပ်တဲ့အရာတွေများစွာတွေ့ရတယ်အာမင်နံပါတ်1ဘသူကြောင့်ပြောပြခြင်းလဲယောသအကြောင်းအားလုံးတည်ပြီးသားပဲငငယ်ကလေးကကျွန်တော်တို့ကြားပြီးသားဘုရားရှင်ကသူ့ကိုယူပါယုံပေးတယ်ဟုတ်တယ်နော်ကပ္ပဦးကျ39ကနေကျွန်တော်တို့စဖတ်တဲ့အခါမှာသူ့ကိုဘုရားရှင်ကငငယ်လေးနဲ့ယူပါယုံပေးတယ်နံပါတ်ချက်ချင်းဖြစ်လာသလားဖြစ်မလာဘူးသူ့အကိုရကသူ့ရဲ့ယူပါယုံကြောင့်เนาะတနေ့တော့ခါမှသူ့ကိုဥချမယ်ဆိုတဲ့ယူပါယုံကိုအယမ်းမုံတီးတော့အိမ်မက်စီယာလာပြီးသူ့ကိုဖမ်းကြတယ်နှိပ်စက်ကြတယ်ဟုတ်တယ်เนาะဘာလဲတွင်းထဲမှာချတယ်ပြီးတော့မှရောင်းစားပြန်ပြီးကုံတဲရီစီမှာဘာလဲကျွံဘဝနဲ့ဖြစ်သွားအကျွံဘဝဖြစ်သွားအောင်ရောင်းစားခံရပြန်ပြီပေါ်တီပါအိမ်ရောက်သွားတယ်ဒါပေမဲ့ဘုရားကျေးဇူးတော်ကြောင့်မျက်နှာตาကြောင့်အိမ်အုပ်အရာရသွားတယ်အလုံးတီးပြီးသားပေါ်ဒီပိုင်းမိမကရန်တဘောကြလို့ဆွဲဆောင်တဲ့အခါမှာပါမသွားဘူးကြီးစုတော်ကြောင့်เนาะ तू ကဖះကိုစစ်ပြီးယုံကြည်တယ်သူ့ရဲ့ယူပါယုံကိုလက်မလွတ်ဘူးအာမင်သူ့ရဲ့ယူပါယုံကိုစစ်ပြီးဆွဲကင်တယ်ဖះကိုစစ်ပြီးကိုးစားတဲ့အခါမှာသူကအလုံးတီးပြီးသားထောင်ထဲကိုရောက်သွားတယ်အဲ့ဒီမိမကြောင့်ပေါ့เนาะပေါ်ဒီပိုင်းမိမကြောင့်ထောင်ထဲကိုရောက်သွားတယ်မတရားဆွဆွဲချင်းခံရတယ်ဒါပေမဲ့တနေ့တော့အခါမှာဘယင်ရဲ့အိမ်မက်ကိုအနှစ်ပြန်ချင်းအပြင်ဘုရားရှင်က तू ပေးတဲ့ယူပါယုံကိုပြည့်စုံစေတယ်အဲ့ဒီထောင်ထဲမှာရောက်နေတဲ့အခါမှာအလုံးတည်ပြီးသားပဲเนาะစားတော့ဝင်နေဖလားတော့ဝင်။အော်သူတို့ထောင်ကနေလွတ်သွားတဲ့အခါမှာဗာလဲသူတို့ကိုတတိယမေเนาะတတိယအောင်ပြောပေးပါ။ဘာဖြစ်လဲမိသွားတယ်။လူရဲမိချင်းသူတို့ခံစားရတယ်။ဒါပေမဲ့ဘုရားကလုံးဝမမေးဘူး။ထောင်ထဲမှာရှိမိမှဘုရားကအောင်မြည်တယ်။အာမင်မလေးရှားတင်ပေအိမ်မနေလဲ၊ဒေရက်ကွတ်မနေလဲ။တင်းရဲ့အမျိုးတွေကတင်းကိုမေးကောင်းမေးပဲ။တင်းရဲ့အယံကိုချစ်ပါတယ်ဆိုတဲ့ရီးစားကတင်းကိုမေးကောင်းမေးပဲ။ထားထားခဲ့မယ်။အသေးကွင်ကွဲသွားမယ်။သူ့ဘာအယံချစ်ပါတယ်ခင်ပါတယ်ဆိုတဲ့ဆွေမျိုးအတိုင်းဝိုင်းတွေက"အော်ဘာလဲဆိုရင်ပတ်စံမရှိတော့တဲ့ခါမှာသူ့ဘတင်းဘာမှမလုပ်ပေးနိုင်တော့တဲ့ခါမှာတင်းကိုစွန့်ကောင်းစွန့်သွားမယ်"သူလဲနော်ရောတက်လဲတယောက်တည်းကျွံဘဝသူတယောက်တည်းနိုင်ငံချားမှာကျွံဖြစ်နေတာသူမိသားစုနဲ့ဝေးကွာနေတာဟုတ်တယ်နော်အိုးနင့်ကိုအောက်မေ့ပါမယ်ဆိုပြီးတော့မအိမ်မက်ပြန်ပေးခဲ့တဲ့ယေရှုပြုတဲ့လူတွေကတော့သူ့ကိုမေ့သွားတယ်လူတွေကမေ့ပါစေဟာလေလုယဘသူတွေကပဲမေ့ပါစေဘုရားကသူရှိတဲ့နေရာမှာအောက်မေ့တဲ့ဘုရားဖြစ်တယ်လုံးဝမမေ့ဘူးသူဘာလုပ်လဲဘုရားကတနေ့တော့အခါမှာဘယင်ဒုတိယဘယင်နေရာမှာဘုရားကစွဲတည်လိုက်တာဖြစ်တယ်။ तू ရှိတဲ့နေရာကနေပြီးတော့မှဘုရားကအောင်းမိတယ်။ရှိတဲ့နေရာကနေပြီးတော့မှအမြင့်ဆုံးသောအရက်မှာဘုရားကစွဲတည်နေတယ်ဘုရားဖြစ်တယ်။ဒီနေ့သင်ဘယ်နေရာမှာနေသလဲဘယ်နိုင်ငံမှာနေသလဲဘယ်အစ်စ်မှာနေသလဲဆိုတာကျွန်မမသိဘူး။ဒါပေမဲ့ဘုရားကသင်ကိုအမြင့်ဆုံးတိချီးမြှောက်နိုင်တယ်။
အာမင်တင်ကိုပေးတဲ့ယူပါယုံကိုလူတွေကဘလို့တားဆီးနေပါစေအခြေတွေကဘလို့ပဲတားဆီးနေပါစေဖခင်ကတင့်ကိုဟာလေလုယအမြင့်ဆုံးသောအရာမှာချီးမြှောက်ပြီးတင့်ရဲ့ယူပါယုံကိုပြည့်စုံရတဲ့ကုန်းကိုဖခင်ပေးမှာဖြစ်တယ်ဖခင်နာမကပါအစစ်စစ်ပုံကြည့်ပါစေဒါကြောင့်နံပါတ်1ချက်ကကျွန်မဗာပေးချင်လဲဆိုရင် Don't give up on your dreams တင့်ရဲ့ dreams vision အပေါ်မှာဗာလဲလက်မလျှော့လိုက်နဲ့ဇွဲမလျှော့လိုက်နဲ့ဖျားပေးတဲ့ယူပယုံတစ်ခုတင့်အတွက်ဖျားက ministry အတွက်ဖြစ်နိုင်တယ်။တချို့သောသူတွေကတဏိတော့ခါမှာစီးပွားရေးပိုင်ရှင်ဖြစ်နိုင်တယ်။တချို့သောသူတွေကဖျားရအယူပယုံကြီးကြီးမားမားပေးတာပါလေ။ company အကြီးကြီးပိုင်နိုင်တယ်ဖြစ်နိုင်တယ်။တချို့သောသူတွေအတွက်ပါလဲဆို"အိုးကျွန်တော်တို့ចောင်းနေအများကြီးစောက်ပြီးတော့မှចောင်းနေကိုကျွန်တော်တို့ sponsor လုပ်တဲ့လူတွေဖြစ်ချင်တယ်"ဟုတ်တယ်နော်။တယောက်နဲ့တချို့ကအဆူတော်ဖြစ်ချင်တယ်။တချို့ကတော့ဖျားအမှုတော်ဆောင်"အိုးဖျားကြီးအဘိတ်တဲ့အသုံးပြတဲ့လူဖြစ်ကောင်းဖြစ်ချင်တယ်"ကျမတို့ဖြစ်ချင်တဲ့အရာရည်ရွယ်ချက်ယူပါယုံတယောက်နဲ့တယောက်မတူဘူးဒါပေမဲ့ကျမအားပေးချင်တယ်သင်ဘလို့ပဲယူပါယုံရှိနေပါစေဘုရားရှင်မတတ်နိုင်တာမရှိဘူးဘုရားရှင်မလုံနိုင်တာမရှိဘူးအာမင်အဲကြောင့်ဒီနေ့ကျမအားပေးချင်တဲ့အရာကဘာလဲဆိုဇွဲမလျှော့နဲ့သင်ရဲ့ယူပါယုံကိုလက်မလွတ်လိုက်နဲ့အောင်ဒီကုဘိနာမှာရှိတဲ့တငယ်ချင်းပြောပါအောင်သင်ယူပါယုံကိုလက်မလွတ်လိုက်နဲ့လို့ကျမပြောပါအောင်ဒီနေ့2000ခုနှစ်မှာဖျားရှင်ကျမကိုပေးတဲ့ယူပါယုံကပါလဲဆိုအများကြီးရှိတယ်အဲ့ထဲမှာတစ်ခုကပါလဲဆိုရင်ကျမ2000ခုနှစ်မှာဖျားကျမကိုစပြီးတော့မှအဲလှုပ်ဆောင်ခိုင်းတဲ့အရာကပါလဲဆို Sparrow's Dance ကိုကျမကိုဖျားရှင်စခိုင်းတယ်အကကိုကျမကိုအကဖွဲ့ပြီးလှုပ်ရင်းနဲ့ဖျားရှင်ကျမကိုအဲ့ဒီအကကိုကျမကိုပေးတယ်အကဖွဲ့ကိုကျမပေးတဲ့အခါမှာကျွန်တော်အကဖွဲ့တယ်အခုဆိုလဲအမေရိကမှာလည်းရောက်တယ်အခုစင်ကာပူကဆရာကင်ပါဝရဲ့အမျိုးသမီးဆေမနော်နော်အဲဆေမနော်နော်ဆိုကျွန်တော်အကဖွဲ့တယ်မှာရှိတယ်ဆိုတော့ကျွန်တော်အကတွေနဲ့ကျွန်တော်တို့ဘုရားရှင်ကကျွန်တော်စပြီးတော့မှစကားပြောလာတယ်ဘုရားပေးတဲ့ယူပိုင်ကဘာလဲဆိုရင်ဘသူမှတစ်ခါမှမလုပ်ဘူးသေးတဲ့နော်ဘာလဲအကခွေတွေစပြီးတော့မှအဲစထုတ်ရမယ်အကနဲ့ကျွန်တော်တို့အကခွေထုတ်ရမယ်အဲ့တော့ငါမြန်မာပြည်မှာမရှိသေးဘူးတချင်းခွေတော့အများကြီးရှိတယ်ဘာနာမည်မဲ့အကကြီးပဲ VCD မရှိသေးဘူးမဖြစ်နိုင်ဘူးပတ်စပ်လည်းမရှိဘူးငွေကြေးလည်းမရှိဘူးအကတက်လာဆိုလဲကျမတို့ကလေအရန်စူးစားတာပဲရှိတယ်ကတက်တယ်လူတွေမရှိဘူးကျမတို့ဆရာတွေဆိုအများနဲ့စတာနင်တို့ကလိုက်ရင်လဲဘယ်တော့မှမညူဘယ်တော့မှမညူတယောက်တစ်ပေါက်စီတယ်နင်တို့နေတိုင်းဖရားကြောင့်မှနေကောညာရောကနေကြတာပဲညီတာကိုမရှိဘူးဆိုပဲကျမတို့ဆရာတွေကစကြတယ်ဒါပေဖျားရှင်ကျမတို့ဘာယူပါယုံပေးလဲဆိုရင်တနေ့တော့အခါမှာအကခွေထုတ်နိုင်ရမယ်ဆိုတော့ကျမတို့ယူပါယုံပေးတယ်။အချိန်တွေကပေးသလားဆိုမပေးဘူး။ပတ်စံလုံးဝမရှိဘူး။ကျမတို့ကမယ်ဆိုပေးအင်ဂျီဝယ်ဖို့တော့မှကျမတို့အလူငွေလိုက်ခံရတယ်။တခါလေကြကျမတို့မမိသေးတယ်။အဲဒီ30တလန်းကမီးတိုင်အောင်မှကျမတို့မတရားပြီးတော့ကျမတို့ကအဖွဲတွေကုနာကျမတို့ခုနကျမပြောတယ်ဆီမလီလီတို့တွေလည်းပါတယ်။ကျမအကကလေးတွေနွမ်နွမ်နွလီလီတို့ဆီမဒီမနူတို့ပြီးတော့မလူနွမ်တို့လျန်ချင်းတို့အများကြီးပဲကျမတို့အားလုံးကျမတို့လက်တွဲပြီးတော့ဒီကလမ်ဘူတို့ဖွဲ့တွေလက်တွဲပြီးတော့မှကျမတို့ဘာလောက်ကြလဲဆိုလေအမီတိုင်အောက်မှာကိုတော့ကျမတို့မနေ့ပြန်ကားရတော့မယ်ဒီညအထိကျမတို့အင်ဂျီအဝတ်စားမရှိသေးဘူးဘာလောက်ကြလဲလက်တွဲပြီးကျမတို့ဆူတောင်းခဲ့ကြတယ်အစားရှောင်ခဲ့ကြတယ်အော်ဖေနှုတ်ကပတော့နဲ့ကျမတို့ရဲ့ယူပါယုံကျမတို့ဆွဲခိုင်းပြီးကျမတို့ဆူတောင်းကြတယ်2000နဲ့ခွန်မှာခုနှစ်ကြာတဲ့ခါမှာဘုရားရှင်ကကျမတို့အကဗီစီတွေထုတ်ခွင့်ပေးတယ်။အော်ဆရာကောင်းတာကျမတို့ကိုစပွန်ဆာတဲ့လူကယုံကြည်သူမဟုတ်ဘူးဗုဒ္ဓဘာသာ။တင်အများကြီးအကုန်တော့ကြိုက်တယ်လို့တုံးကြိုက်တဲ့ချိန်ပေး။အာမင်။ဘုရားကယူပါယုံပေးတဲ့ခါမှာဘုရားကထောက်ပံ့တဲ့လူတွေကိုအနောက်ကနေလိုက်လာစေတယ်။အာမင်။ဒီဘုရားကယူပါယုံပေးတဲ့ဆိုဘုရားကတင်ကိုထောက်ပံ့ပေးမှာဖြစ်တယ်။ဒီယူပါယုံကိုပြည့်စုံဖို့အတွက်လူတွေကိုဘုရားကစပြီးပို့ဆောင်ပေးမှာဖြစ်တယ်။အဲနဲ့ကျွန်တော်တို့အက VCD စထုတ်လာတယ်2009ခုနှစ်မေလမှာကျွန်တော်တို့ပထမဆုံး VCD ထုတ်တယ်။ပြီးတော့မှဒုတိယထုတ်တယ်တတိယအထိကျွန်မပါဝင်တယ်။ဒါပေမဲ့4 5ဒီကျွန်မမပါတော့ဘူး။ကျွန်တော်တို့ကလေးတွေကဆက်ပြီးတော့သူတို့ထုတ်သွားကြတယ်။ကျေးဇူးတော်ကြောင့်ကျွန်တော်အခုအနည်း20ကျော်ပြီ။ကျမယူပါယုံကအဲတော့ကဘုရားပေးထားတဲ့ယူပါယုံပါလဲဆိုကျွန်မမရှိတော့ပေမဲ့เนาะကျွန်မတနေရရောက်သွားတဲ့ဆိုရင်ကျွန်မတို့ရဲ့ကလေးတွေက generation to generation lesson come အဲ့အကပညာကိုသင်ရမယ်များစွာသောလူတွေအကအဖြစ်လွတ်မြောက်ချင်းရမယ်ဆိုတာကိုဘုရားကကျွန်မကိုပေးတဲ့ကျွန်မအแทမှာမျိုးစီယူပါယုံဖြစ်တယ်
အခုအနည်း20ကျော်ပြီအခုထိကျတို့ရန်ကုန်ဖူးကော့စပယ်မှာအဲ့ဒီအကောက်ဖွဲရှိသေးတယ်သူတို့ဆိုအခုပိုတော့တော်သေးတယ်အိုင်ဒီယာတွေလည်းကောက်အရန်လာတယ်သူတို့ကတာဆိုဒီနေ့ကျွန်မဘာအပြစ်ချင်လဲဆိုဘုရားကယူပါယုံတစ်ခုပေးပြီဆိုရင်เนาะအခုတင့်ကိုဘုရားရှင်ကဘယ်နိုင်ငံသွားဖို့သို့မဟုတ်တင့် UN အတွက်တင့်ကိုယူပါယုံ Ministry အတွက်တခုခုအတွက်တင့်ကိုယူပါယုံပေးတဲ့အရာတခုခုရှိတယ်ဆိုရင်ဒီနေ့ကျွန်မအားပေးချင်တယ်အခြေအနေကြောင့်ကျွန်မလက်လျှော့ချင်တဲ့အချိန်များစွာရှိတယ်ငွေကြေးကြောင့်လက်လျှော့ချင်တဲ့အရာတွေများစွာရှိတယ်ပညာအရေးချင်းကြောင့်အောက်တယ်နော်အော်သူတွေကကိုယ့်ကိုအားမပေးတဲ့အရာလူတွေကြောင့်ကျွန်တော်လက်လျှော့ချင်တဲ့အရာတွေများစွာရှိတယ်ဒါပေမဲ့ဒီမှာအားပေးချင်တယ်ဖခင်ပေးတဲ့အရာဆိုရင်လက်မလွတ်နဲ့ဖခင်ကပြည့်စုံတဲ့အခွင့်ကိုပေးမှဖြစ်တယ်ယောသတ်များစွာသောလူတွေကသူ့ကိုဘာလဲမျိုးစုံမလဲထောင်ချက်တဲ့မှာကြာတာပဲဒါမှမဖြစ်လဲလွတ်ချင်းခုကိုဘုရားကပေးတယ်ဒီနေ့ဒေးဗစ်ဘုရားကသူ့ကိုပြောလဲဘယင်အဖြစ်သူ့ကိုဗိတ်သိက်စီလိမ့်တယ်ဟုတ်တယ်နော်ဒါမှချက်ချင်းပြစ်လာလားမဖြစ်လာဘူးတိုးကြောင်းတဲ့ဘဝကိုသူပြန်ရောက်သွားတယ်ကြီးလိုက်နေဆိုငါကတော့ဘယင်ဖြစ်လေဘာကြောင့်ငါတိုးပြန်ကြောင်းနေရတာလဲဘုရားပေးတဲ့ယူပါယုံကတိုင်းနိုင်ငံကိုချုပ်မဲ့အုပ်ချုပ်မဲ့ဘယင်လေဒါမှကျွန်တော်အခုလုပ်နေရတာကပါလဲတိုးကြောင်းသားဘာမှမဆိုင်ဘူးဒါပေမဲ့ဘုရားကသူအပြစ်မတင်ခဲ့ဘူးအေးစောင့်ရတဲ့ကာလမှာမပါလို့လေဘုရားကသူကိုကိုယ်ကွယ်နေတယ်ဘုရားကသူချီးမွမ်းနေတယ်ဟာလေလုယာဘုရားနဲ့ဆက်ပြီးတော့မှသူအချိန်ယူနေတယ်ဒီနေ့ကျွန်မအားပေးခြင်းနဲ့နောက်ဆုံးသောအရာမှာဘာဖြစ်လဲဘုရားကသူကိုချီးမြှောက်သွားတယ်အခြေအနေဘလို့ပဲခက်ခဲနေပါစေဘာလဲရှောလူကသူကိုလိုက်တက်နေပါစေဟုတ်တယ်နော်အခြေအနေတွေကဘလို့ပဲမပေးပါစေနောက်ဆုံးမှာတော့ဖျားပေးတဲ့ယူပါယုံဖြစ်တယ်ဖျားပေးတဲ့ကောင်းကြီးမင်္ဂလာဖြစ်တယ်ဗါလဲဘယင်နေရာကိုဖျားသခင်ကရောက်စေတာဖြစ်တယ်ဒီနေ့ယောသတ်ဘယ်နှစ်နဲ့ဆောင်ရလဲ73နှစ်ကြာကျွန်တော်တို့ဆောင်ရတာဖြစ်တယ်ဒေးဗစ်ဘယ်နှစ်နဲ့ဆောင်ရလဲဒါဝိ15နှစ်ဆောင်ရတယ်တချို့သောသူတွေကျွန်တော် UN ရောက် UN ဆောင်တာအလောင်းလောင်းရှိပြီတလောက်တလောက်ရှိပြီဆောင်ရတဲ့ကာလတော့မလွယ်ဘူးတကယ်မလွယ်ဘူးကျွန်မလည်းစောင့်ခဲ့ရတာဖြစ်တယ်ဒါပေမဲ့အဲ့ဒီစောင့်ရတဲ့ကာလမှာဖခင်လှုပ်ချင်တဲ့အရာတွေများစွာရှိတယ်ဖခင်တင်ဆင်ချင်တဲ့အရာတွေများစွာရှိတယ်ဖခင်ကတင့်ကိုကျွန်မလေအဲ့ဒီအိန္ဒိယမှာနေတော့ကဖခင်ကကျွန်မကပြောလဲအဲ့ဒီစောင့်ရတဲ့ကာလကတင့်ကို training ပေးနေတာဖြစ်တယ် preparation လုပ်နေတာဖြစ်တယ်အာမင်ကျမအိန္ဒိယကနေပြီးတော့မှကျမအမေရိကကိုမရောက်ခဲ့ဘူးဆိုရင်ကျမမြန်မာပြည်ကနေ direct အမေရိကကိုကျမသွားခဲ့တယ်ဆိုရင်ကျမချင်းလိုတရားလုံးဝမဟုတ်တတ်ဘူးကျမချင်းလိုအဲဘာလဲကျမစေတန်းအောင်တော့ကဂုံထူလေးပါသာထွက်လို့ဆိုဆရာမုံတော့ကျမကိုအဲဘာလဲတက်တက်ခံခိုင်းတယ်မြန်မာအချင်းကတော့ဩအဆင်ပြေနေတာပဲအာကြီးလည်းတက်တက်ခံအဲ့ချင်းချင်းကဆရာလည်းကျမမိနာမှာရှိတယ်အဆရာတက်တက်ခိုင်းချင်းမလေးချင်းလို့လေတက်ဆရာကျွန်မချင်းစကားမလုံလောက်ဘူးချင်းစကားကုန်နေအခုနခစ်စကားတို့ချင်းစကားဆင်းရဲတယ်ကိုတော့ဇုတ်ပေါပကပောက်ရင်းပေးတာကျွန်မအမြင်နဲ့လို့ဖြစ်တတ်တယ်အကြကျွန်မပြောဆရာငါအဘိနာကူပေးမယ်သူဆရာမှုတော့လည်းကျွန်မဘိနာမှာရက်တယ်ကျွန်မချင်းလို့တက်တီခန္ဓာလေး9မိနစ်ပြန်ကုန်သွားတယ်ချင်းတို့လုံးဝကုန်သွားကျွန်မပြောစရာလုံးဝမသိတော့ရပ်ပြီးတော့မဘာလုံးဝမှမသိရနဲ့ကျွန်မဆရာကိုပြေးနာမှာဆရာကျွန်မချင်းစကားကုန်ပြီမြန်မာလိုချလိုက်မယ်အဲ့ဒါကျွန်မဘာလုပ်လဲမြန်မာလိုကျွန်မစက်ပြီးတက်တဲ့ခံတယ်ကျွန်မချင်းလိုတရားဟောဖို့ချင်းလိုတချင်းဆိုဖို့အယံခက်တာဖြစ်တယ်ကျွန်မချင်းလိုဘာလဲဆိုကြမ်းစာဖတ်ဖို့လဲမမှန်ဘူးအတန်ထွက်လဲမှာအခုထိလဲစူးစမ်းနေတော့မှာပဲမမှန်ဘူးဘာလို့လဲဆိုကျွန်မရန်ကုန်မှာကြီးတာဖြစ်တဲ့အတွက်ဒါမှအော်ဆီကောင်းတာကပါလဲဆိုရင်ကျမအိန္ဒိယကိုရောက်သွားတဲ့ကာလမှာဘာဖြစ်လဲဆိုရင်ကျမဘာလုပ်ရလဲချင်းလူတွေနဲ့ပေါင်းချင်းလူမျိုးတွေနဲ့ပေါင်းရတယ်ကျမပါဝင်တဲ့အသင်းတော်ရဲ့ BCA ပဲဒါပေမဲ့ချင်းတိုင်းဝမ်ကွန်မြူနတီထဲမှာကျမလီဒါတယောက်ဖြစ်လာတယ်မဇုံမီအင်ကွတ်မှာကျမပိုက်ဆံနေပါလေခိုင်တော့ချင်းလူတွေပြောရတယ်ချင်းလူတချင်းဆိုရတယ်ဘာလဲတရားဟောစပြီးတော့မှကျမလေ့ကျင့်ရတယ်တနစ်ခွဲအတွင်းမှာကျမချင်းလူတတ်သွားတယ်အာမင်အဲ့ပြီးသွားတဲ့ခါမှာကျွန်မအမေရိကကိုရောက်တဲ့ခါမှာကျွန်မအခုပါဝင်နေတဲ့အသင်းတော်ကဇုံမီခရစ်စတန်ကွန်မြူနတီချာဆိုချင်းလို့ပဲကျွန်တော်တို့ပေါ့နော်ဇုံမီလို့ပဲကျွန်တော်တို့ပြောရတဲ့ခါမှာဘယ်လိုဖြစ်သွားလဲဒီလားလုံးဝကျွမ်းသွားတယ်အာအခုမှချင်းလို့ရေးလဲဟောနိုင်တယ်ဟောလွန်းလို့တော့မှတခါလေးကျရှည်လွန်းလို့မနေ့ပြန် non stop အာ non stop ဟောနိုင်တဲ့အတွက်ကြတခါလေးကျကျွန်မကိုအရှိန်ရှော့ခိုင်းရအဲ့ဆိုကျမအလိုချင်းလိုဟောတက်ဖို့အတွက်
ဘုရားရှင်ကကျမကိုဘယ်နေရာအရင်ပို့တယ်လဲဆိုရင်အိန္ဒိယကိုပို့တာဖြစ်တယ်ကျမဒါရိုက်ကျမအကူကြီးခေါ်တာပဲရန်ကုန်ကနေပြီးတော့မှကျမအမေရိကကိုဒါရိုက်ဘုရားရပို့လို့ရတယ်ဒါပေမဲ့ကျမကိုသင့်သွားခိုင်းတာအကြံစီရှိတယ်အာမင်ဒီနေ့ကျမတို့လေအာရန်ကုန်ကနေပြီးတော့မှအမေရိကကိုဒါရိုက်ဘုရားပို့နိုင်တယ်တင့်ကိုလေလာရှိနိုင်တယ်ဒါပေမဲ့မလေးရှားမှာတင့်ကိုပို့ရတဲ့ရည်ရွယ်ချက်သူ့မှာရှိတယ်။အာမင်။ဘာအတွက်လဲဒီလား။တာ၍ကြီးသောအမှုတတိယနိုင်ငံမှာတင်လို့ဖို့အတွက်တင့်ကိုပြင်ဆင်နေတာဖြစ်တယ်။အာမင်။ဟာလေလုယာ။ဟာလေလုယာ။တင်ဆောင်ရတဲ့ကာလကလေအလကားဆောင်နေတာမဟုတ်ဘူးပြင်ဆင်ရာကာလဖြစ်တယ်။အာမင်။ဒီနေ့စည်ကျွမ်းကျင်ဖို့အတွက်နော်ဘာလုပ်ရလဲ။အာသူပညာတွေတော့မတတ်ပါဘူး။ဒါပေမဲ့ဖျက်ကင်ကဒါဝိတ်ကိုတောထဲမှာသူ့ကိုလင့်ကျင်ခိုင်းတာဟုတ်တယ်နော်တားရဲတွေနဲ့သူဘာလဲတိုက်ပွဲဝင်ရတယ်အကုန်လုံးသူချိုးပြက်ပြီးတော့မှတိုက်ခွင်းကိုဘုရားကပေးတယ်အဲ့ဒီတိုက်တဲ့အရာဘာလို့လဲသူဘယင်ဖြစ်လာတဲ့ခါမှာတပွဲပြီးတပွဲနိုင်ရတဲ့ခုံကိုပေးတယ်သူ့ကြောင်းတဲ့ကာလစောင်းရတဲ့ဘယင်မပြစ်ခင်စောင်းရတဲ့ကာလကဘာလဲသူ့အတွက် training ကာလဖြစ်တယ်ဒီနေ့ဒီမှာရှိနေတော့သူတွေသင်ဆောင်ရတဲ့ကာလကဘာလဲဆိုအင်္ဂလိပ်စာ training လည်းဖြစ်နိုင်တယ်။ဟုတ်တယ်နော်။မဖြစ်နိုင်လဲဝိညာဉ်ရမှာ training ဖြစ်နိုင်တယ်။ကြီးမားသောအမှုတွေကြီးမားသောအရာတွေကိုသင်လှုပ်ဆောင်ဖို့အတွက်ဘုရားရှင်ကအခုကာလမှာယခုကာလမှာသင်ကိုအကောင်းဆုံးပြင်ဆင်ပေးနေတာဖြစ်တယ်။အကောင်းဆုံးသောအိုးမြေရဖို့အတွက်ဘာလုပ်ရလဲ။ကောင်းကောင်းလေးပုတ်ရတယ်ဟုတ်တယ်နော်။ပုံသွင်းရတယ်အလားပါဆုံးအိုးမြေရဖို့တော်တော်လေးပုံသွင်းရတယ်။ဒီဘုရားရှင်ကတင့်ကိုအယံအတုံးပြုခြင်းလို့အယံလှပတဲ့တစားပလာအိုးမြေဖြစ်ခြင်းတဲ့ခါမှလေဖြစ်စေခြင်းတဲ့ခါမှဘုရားရှင်ကတင့်ကိုလှပအောင်ပုံသွင်းနေတာဖြစ်တယ်။ဒါကြောင့်ဒီစောင့်ရတဲ့ကာလမှာစိတ်ဓာတ်မကျနဲ့။တင့်ရဲ့ယူပါယုံတွေလည်းအော်ငါတဲ့ငါရဲ့ယူပါယုံတွေငါရဲ့ဆူတောင်းတဲ့အရာတွေတဲတဲရည်သွင်းဖြစ်သွားပြီးမခံစားနဲ့။တင့်ကိုဘုရားရှင်ကပြုစုနေတာဖြစ်တယ်။အဲ့ယူပါယုံကိုချစ်ချင်းပြည့်တယ်ဆိုရင်တေလှုပ်ဆောင်နိုင်မှာလှုပ်ဆောင်နိုင်မှာဒါပေမဲ့ဗာလဲဖျက်ကိုကျမကိုပြည့်တဲ့2000ခုနဲ့မှနောက်ယူပါယုံတစ်ခုကဗာလဲဆိုတိုင်းနိုင်ငံအသီးသီးမှာသွားပြီးတော့မှသူ့ရဲ့နှုတ်ကပတ်တော်ကောင်းမြတ်ချောင်းကိုဝေငှရမယ်အဲ့ဒါ2000မှာကျမကိုပြည့်တဲ့ယူပါယုံဖြစ်တယ်ကျမဖျက်ကပြည့်တယ်ပြီးတော့မှနုခန်ဆူတောင်းတဲ့နုခန်အပြင်ကျမဖျက်ဖွင့်ပြတယ် confirmation ကျမရတဲ့ခါမှာကျမကိုတော့အဲ့ဒီယူပါယုံကျမကိုပြည့်တဲ့အရာတနည်းပြည့်စုံစေပါစနေဖြစ်လာကျွန်မအမေရိကရောက်တာစနေရှိပြီချစ်ချင်းဖြစ်လာလားဖြစ်မလားစနေတော့ကျွန်မဆောင်ခဲ့ရတယ်ကျွန်မဖျားကြီးစုတော့ကြောင့်ဖျားရှာကျွန်မအကောင်းဆုံးတော့အမျိုးသားပေးတယ်ခလေးကြီးကြီးစုတော့ကြောင့်တယောက်ပြီးတယောက်ကျွန်မမွေးတယ်အာမင်ဟာလေလုယာကျွန်မယူပါယုံတစ်ခုအားလဲပါလဲဆိုရင်အကောင်းဆုံးတော့အမျိုးသားရဖို့ကျွန်မငငယ်ရဲကျွန်မဆူတောင်းတယ်အာချောလဲချောရမယ်အဲဖယားကိုလဲချစ်ရမယ်အာမင်စိတ်နှလုံးလဲပြူစင်ရမယ်ပြီးတော့မှဗာလဲဆိုရင်သူကိုချစ်မဟုတ်ဘူးသူချစ်အဲကျစဲဟုတ်တယ်နော်ဘာလို့ဆိုတော့ကျွန်မဘက်ကနေချစ်ရတာမိုးတယ်လေကျွန်မလဲခံစားခဲ့ဘူးတယ်ကျွန်မတို့ဘက်ကနေချစ်ရတာမိန်းကလေးဘက်ကနေချစ်ရတာရမ်းမိုးတယ်ကျွန်မဘာပြောလဲကိုတော့ကိုချစ်မဟုတ်ဘူးသူချစ်ကိုပေးပါအဲကျွန်မစေချက်ကျွန်မရည်တဲ့အမျိုးသားနော်ကျွန်မလူချင်းတဲ့အမျိုးသားပုံစံကျွန်မရည်တယ်ကျွန်မယူပါယုံဖြစ်တယ်ပြီးတော့ကျွန်မငငယ်တဲ့ကျွန်မရည်တဲ့အရာပါလဲဆိုမိန်းကလေး2ယောက်ယောက်ျားလေး2ယောက်ကျွန်မသားသမီး4ယောက်လူချင်းတယ်ကျွန်မအလဲရန်ကတည်းကကျွန်မဆန်နစ်စကူဆီယမ်မာရည်ခါလို့ကျွန်မချရည်ခဲ့တယ်ဖယားရှင်ပြင်ဆင်ပေးတဲ့အကောင်းဆုံးတော့ခုနပြောတယ်စေချက်မကထက်ကောင်းတဲ့ယောက်ျားကိုဖယားကပေးတယ်အာမင်ပြီးတော့မှဘုရားရှင်ကဗာလဲဆိုရင်မိန်းကလေး၂ယောက်ယောက်ျားလေး၂ယောက်ကွက်တီဘုရားကပြင်ဆင်ပေးတယ်။အာမင်။လူပြိုပြိုတွေဘုရားကောင်းချီးပေးပါစေ။အာမင်။ဟာလေလုယာ။အဲ့ဒါဒီရှက်ဖို့မဟုတ်ဘူး။အာမင်။ကျမလေးအပြိုကလေးကကျမရဲ့လူချင်းတဲ့ယောက်ျားကိုကျမပြောတယ်။ခလေးတွေဘယ်နှယောက်လူချင်းလဲဆိုကျမတို့အချင်းချင်းအပြိုလေးတွေကျမတို့လေနော်။လူငယ်လေးစကားပြောကြ။ငါတို့၄ယောက်ငါတို့၃ယောက်အဲရေးလဲကျမတို့ပြောကြတယ်။ပြည့်စုံလာတယ်။ဒီနေ့ကျမတို့နှုတ်ကနေပြောတဲ့အရာလားတကူပါတယ်ရှောက်ပြီးပါပြစ်စလကမပြောနဲ့เนาะအဲငါသုံးမကြဘူးအဲငါတော့အလကားပါအဲငါတော့ဒီလိုဒီလိုသူများအောင်မှာပဲနေမယ်ငါမပြေမပြောနဲ့ဒီအဲ့လိုဖြစ်ချင်လို့လားတချို့ကလေနေရတော့เนาะအရန်ချမ်းသာတာပဲပတ်စကျမတို့အဲအဓိကကျမတို့လူမျိုးတွေဆိုရင်လေအာနေရတော့ရန်ချမ်းသာတာပဲဘာနဲ့မှပတ်စံရှိတယ်เนาะအာငါတို့ဘာမှမရှိပါဘာနဲ့မှပတ်စံရှိတယ်ငါတို့ဘာမှမရှိပါတကယ်လေးနောက်ကြတော့ဗာလေကုန်သွားတယ်ဒီကျွန်မအပြစ်ချင်တယ်တင်မဖြစ်ချင်တာရှောင်းမပြောနဲ့
တင်းနှုတ်ကမျိုးစီကျဲနေတာတင်းနှုတ်ကကောင်းသောအရာတွေမဆုံဘူးဖျားကောင်းကြည့်ပေးပါစေအာမင်အခုဒါကျွန်မပြောတဲ့ယူပါယုံကိုပြည့်စုံဖို့အတွက်ကျွန်မဆုတောင်းခဲ့တယ်မွတ်ဆိုခဲ့တယ်ဖျားကအကောင်းဆုံးမိသားစုကိုပေးတယ်ပြီးတော့မှနောက်တစ်ခုအဲ့ဒီယူပါယုံကဘာလဲဆိုတိုင်းနိုင်ငံအသီးသီးမှာသွားပြီးတော့မှအမှုတော်ကိုစောင့်မယ်မဲကျွန်မ10နှစ်ကျေးဇူးတော်ကြောင့်ဖျားအကောင်းဆုံးမိသားစုပေးတယ်ခလေးတယောက်ပြီးတယောက်မွေးတယ်မွေးတဲ့ခါမှာ non stop ပါလေမွေးတဲ့ခါမှာကျွန်မဒီနေ့ဆိုဆီယမဆီဖတ်စတမေဖတ်စတမေကကျွန်မကိုမနေ့ကဒီနာကျွေးဒီနေ့လည်းသူ့ကြောင့်မှာကျွန်မဝင်ငါခွင့်ရတယ်အဲ့ဒါနဲ့ဖတ်စတမေကပြောလဲဆိုဟာ whenever I see you you are pregnant အာနေတဲ့ပုံကိုကြည့်ငါငါတစ်ချိန်လုံးကြည့်အရင်တုန်းကပေါ့နော်တစ်ချိန်လုံးနေကိုဝင်ဆောင်နေတာပဲကိုဝင်ဆောင်တဲ့တပ်ပုံလေးတဲ့ကျေးဇူးတော်ကြောင့်ကျမစူတောင်းတဲ့အရာတိုင်းဖခင်ကပေးတယ်လေးရောက်လို့ကျမမွေးပြီးသွားတဲ့ခါမှာတော့ဖခင်မှအကြံစီရှိတယ်အေးစောင့်ရတဲ့ကာလတော့မလွယ်ဘူးကျမလည်းဒါပေမဲ့ကိုရောလူတွေကိုဖခင်အသုံးပြုနေပြီကိုရောသူတို့တော့သုံးတယ်ကျမတငယ်ချစ်တဲ့လူဖြစ်နေကိုရောကျွန်တော်ကိုကျမအလဲကိုဖခင်ကျမအမြဲတမ်းပြောတဲ့စကားလုံးကသင်အလဲရောက်လာမယ်အာမင်စင်နစ်ကြားတဲ့ခါမှာကိုဗစ်ကာလအတွင်းမှာဖခင်ကကျမကိုယူပါယုံနေစပေးလာတယ်အထူးသဖြင့်အဲ့ဒီကိုဗစ်ကာလအတွင်းမှာ2020ခုနှစ်မှာဘုရားကကျွန်မဆူတောင်းနေတဲ့ဆူတောင်းခန်းထဲမှာကျွန်မမင်းစထရီစဖို့အတွက်ဘုရားကစာစကားပြောတယ်။အဲ့ထဲမှာကျွန်မကိုအဲ့ဒီမတိုင်ခင်မှာတော့ကျွန်မမင်းစထရီမစခင်မှာတော့ပျောက်ဆုံးသောဝိညာဉ်တွေခလေးတွေအဲ့ဒီကိုဗစ်ကာလမှာအကြီးအကျယ်ပျက်စီးကြတယ်။ game နေနဲ့ပျက်စီးကြတယ်ခလေးတွေကစကားနားမထောင်တော့ဘုရားစကားစိတ်ဝင်စားတော့ဘူး။အော်ဘုရားကြောင့်လည်းတို့မသက်ချင်တော့ဘူး။ကိုဗစ်ပြီးသွားတဲ့အချိန်တို့ကအဲ့လိုစိတ်လေသွားကြတယ်။ဘုရားကအဲ့ဒီကာလာတွေမှာပါဆူတောင်းလဲသူတို့အတွက်ကျွန်မမြည်ရကြပြီးတော့အစာရှောင်ပြီးကျွန်မဆူတောင်းတယ်ကိုတော့အဲ့ဒီခလေးတွေကိုကောင်းချီးပေးပါအဲ့ခလေးတွေအတွက်ကိုတော့သူတို့အတွက်ဆိုကျွန်မမြည်ရနေကျွန်မစာရှောင်ဆူတောင်းခဲ့တယ်အဲ့ဒီအရာကိုဘုရားကသဘောတူပြီးတော့မှကျွန်မကိုဗစ်ပြီးသွားတဲ့ ministry စတဲ့ကိုဗစ်အတွင်းမှာ ministry စပြီးတော့မှကိုဗစ်ပြီးသွားတဲ့ခါမှာကျွန်မလုံးဝကျွန်မဆိုအခုဒီ Sunday school ဆရာမလည်းသူများလည်းမေးတယ်ရောက်တဲ့နေရာတိုင်းမှာ Sunday school ပဲ class တင်တာလဲကျွန်မ Sunday school ဆရာမမဟုတ်ဘူးအတင်းတော်မှာကျမလက်ထောက်တင်းအောင်လုပ်နေတယ်လူငယ်ပိုင်းမှာကျမတာဝန်ယူတယ်။စာနေစုဆီမှာတော့မဟုတ်ဘူး။ဒါပေမဲ့အဲ့စာနေစုခလေးတွေအတွက်လူငယ်လေးတွေအတွက်ကျမမြည်ရင်နဲ့သူတို့ပျောက်ဆုံးသောဝိညာဉ်တွေကျမမြည်ရင်ဆူတောင်းတဲ့အရာကိုဆူတောင်းတဲ့အရာကိုပျောက်ဆုံးသောဝိညာဉ်တွေကျမဝင်တာနဲ့ဆူတောင်းတဲ့အရာကိုဘုရားကလက်တွေ့လှုပ်ဆောင်စေတာဖြစ်တယ်။အာမင်။ဟာလေလုယာ။ဟာလေလုယာ။ဒီနေ့တင်ဆူတောင်းတဲ့အရာတင်ယူပါယုံထားတဲ့အရာကိုဘုရားကတနေ့တော့အခါမှာလက်တွေ့လှုပ်ဆောင်ရတဲ့ကိုယ်ကိုပေးမှဖြစ်တယ်။ဘုရားနာမကပါဆက်ဆက်ပုံကြည့်ပါစေ။ပြီးတော့ねကျွန်မ2020တခုနှစ်ကနေစပြီးတော့မှဘုရားကတကားတွေတခုပြီးတခုဖွင့်ပေးလာတယ်။ဧဝံဂေလိဝင်ငှခွင့်ပေးလာတယ်။ခလေးတွေကိုစိတ်တခုပြီးတခုလူငယ်တွေလူကြီးတွေကစားဘုရားရှင်ကတယောက်ပြီးတယောက်ကိုနိုင်ငံတခုပြီးတခုဘုရားရှင်ကသွားပြီးတော့မှဝင်ငှခွင့်ကိုပေးလာတယ်။အဲ့ဒီယူပါယုံကဘုရားကျမကိုပေးတာပြီးခဲ့တဲ့အနှစ်20ကဖြစ်တယ်။20ကျော်2000ဆိုတာ14နှစ်နော်ဟုတ်တယ်နော်။2000ဘယ်နှစ်နှစ်ဖြစ်ပြီလဲ။24နှစ်ပြောချင်တာ။24နှစ်ကပေးတဲ့ယူပါယုံဖြစ်တယ်နော်။ဒါပေမဲ့ယူပါယုံကိုကျမလုံးဝလက်မလျှော့ခဲ့ဘူး။ကိုရောကျမကိုအဲ့ဒီပေးတဲ့ယူပါယုံကိုရောတတ်နိုင်တယ်။အာမင်။ဟာလေလုယာ။ကိုရောလှုပ်ပေးမယ်ဆိုတာကိုယုံကြည်တယ်။ဒီနေ့အာဗြဟံဘုရားကသားပေးမယ်အိုက်စက်ပေးမယ်လို့အသက်ကြီးနေမှဖြစ်နိုင်ဘူး။ဘာသူတို့ဘယ်နှစ်စောင့်ကြလဲ။ယုံကြည်တယ်ဘုရားကတိတော်ကို25နှစ်တိုင်တိုင်ဆွဲလန်းပြီးတော့မှယုံကြည်တဲ့ခါမှာဘုရားကဗာပေးလဲ။အာဗြဟံကိုအိုက်စက်ဆိုတဲ့ကတိတော်သားကိုဘုရားကပေးခဲ့တယ်။ဒီနေ့သင်ဒီစောင့်ရတဲ့ကာလမှာခက်ခဲကောင်းခက်ခဲမယ်။ဒါပေမဲ့သင်ရဲ့ယူပါယုံကိုလက်မလွတ်နိုင်နဲ့။အာမင်။ဟာလေလုယာ။ဘုရားကသင်ကိုမမေ့ဘူး။အိုကိုဗီနာမရှိတဲ့တကယ်ချုပ်ပြောလိုက်ဘုရားကတင့်ကိုမမေ့ဘူးလို့ပြောလိုက်ပါအောင်အာမင်မိုးရှိဘယ်နှစ်စောင့်ရလဲနှစ်40စောင့်ရတယ်သူလူမျိုးတွေကိုကယ်ထုတ်မယ်လို့ပြောတယ်ဘာလဲဘယ်နှစ်စောင့်ရလဲနှစ်40စောင့်ရတယ်နှစ်40နဲ့တာမဟုတ်ဘူးနော်ဘယ်ဒီနေ့ဘယ်နှစ်ပဲစောင့်ရအောင်အဲ့စောင့်ရတဲ့ကာလမှာဘုရားရှင်ကတင့်အတွက်အကောင်းဆုံးသောပြင်ဆင်တဲ့ကာလဖြစ်တဲ့အတွက်ကြောင့်ဒီနေ့ကျွန်တော်တို့တစ္ဆာနဲ့ကိုးကွယ်ရအောင်ไอ้ส่องยาในกาลามาติสสารเนี่ยจํารู้สุตองจ่ายอ่ะไอ้ส่องยาในกาลามาบาผิดเลยติสสารเนี่ยพยาอมุรโกส่องยาอ่ะไอ้ส่องยาในกาลามาอ๋อเจ้ามาโหพยาชะตะနိုင်ငံလုံးပို့มาပဲတကဘာလုံးပို့มาပဲอ๋อလူတွေကိုพยาရှင်ကอ๋อလွတ်မြောက်စေมาပဲဆိုเจ้ามาထိုင်နေလို့တော့မရဘူးไอ้ส่องยาในกาลามาเจ้ามาบาเลยติสสารရှိစွာနဲ့အသင်းတော်မှာเจ้ามาပါဝင်နေကျမစာပြီးလုပ်တယ်ယာ worship leader ဖြစ်တယ်ကျမအမေရိကန်ရောက်တဲ့ခါမှာကျမ worship leader နှစ်ပေါင်းများစွာလုပ်တယ်ကျမတို့ရောက်ခါစားဆိုကျမအမျိုးသားဂီတာတီးတယ်ကျမ worship leader ကျမတယောက်ထဲနှစ်နှစ်ကျမတို့ဂီတာတစ်လုံးနဲ့ကျမတို့ကိုးကွယ်ခဲ့တယ် music မရှိဘူးတီးမဲ့လူမရှိဘူး
နှစ်ပေါင်းများစွာ worship မှာကျွန်မဦးဆောင်တယ်ပြီးတော့ဘုရားရှင်ကတပြေးပြေးနဲ့သစင်ပြီးသစင်ဘုရားရှင်ကပို့ဆောင်ပေးလာတယ်ဒီနေ့ကျွန်မအားပေးခြင်းနဲ့စောင့်ရတဲ့ကာလမှာအသင်းတော်မှာသင်ပါလုပ်နိုင်တယ်လေဘုရားအမှုတော်မှာသင်ပါလုပ်နိုင်တယ်လေတမျက်စီလဲနိုင်တယ်လားဟုတ်တယ်နော်ပစံနဲ့တင်ကူညီနိုင်သလားတင်စုတောင်းပေးနိုင်သလားဟုတ်တယ်နော်တင် music တင် media နဲ့လုပ်နိုင်သလားတင်ပါလုပ်နိုင်လဲလုပ်နေတဲ့ကာလမှာအာမင်တစ္ဆာရှိစွာနဲ့တင်အမှုတော်ဆောင်နေတယ်ပါဝင်နေတယ်အစေခံနေတယ်ဆိုတနေ့တော့အခါမှာဘုရားရှင်ကတာ၍ကျေပြန့်တော်နေရမှာတာ၍ကျေဝင်းတော်နေရမှာတာ၍မြင့်တော်နေရမှာတင်ကိုချီးမြှောက်ပြီးတော့မှကောင်းချီးပေးမှာဖြစ်တယ် hallelujah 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 ဘုရားရှင်နာမကပါအစစ်စပုံးကြည့်ပါစေ။ဒါကြောင့်ဒီနေ့ပြောပြခြင်းနဲ့ don't give up ။လုံးဝလက်မလျှော့နဲ့။အာမင်။ never never give up on your dreams ။သင်ရဲ့ dreams မှာလုံးဝလက်မလျှော့လိုက်နဲ့။ hallelujah ။ဘုရားရှင်တတ်နိုင်တယ်။ဘုရားရှင်လုပ်ပေးမယ်ဆိုတာကျွန်မယုံကြည်တယ်။အာမင်။ဒီနေ့ကျွန်မတို့အကြီးကျယ်ကျွန်မတို့ဆုတောင်းကြမှာဖြစ်တယ်။ဒီနေ့2016ခုနှစ်မှာ Miss Universe ရသွားတဲ့ကျွန်တော်ဘာဘာဆိုတာရှိတယ်နော် dish dish hauna ဘာဘာဆိုတာသူကဘယ်နှကြိမ်ပြိုင်ခဲ့လဲဆိုခုနှစ်ကြိမ် Miss Universe သူပြိုင်ခဲ့တယ်သူတစ်ချိန်လုံးရှုံးတယ် Miss Universe ဆိုတာနော် Universe ရဲ့ရှေ့မှာပြိုင်နေရတယ်ရှက်ရမှာပဲလေဒါပေမဲ့သူဇွဲမလျှော့ဘဲနဲ့ခုနှစ်ကြိမ်ပြိုင်တဲ့အခါမှာသူ Miss Universe ရသွားတယ်သူဇွဲမလျှော့ခဲ့ဘူးကျွန်တော်အားလုံးသိပြီးသားလက်ခြေောက်တည်တဲ့ Nick ဟုတ်တယ်နော်လက်ခြေောက်မရှိတဲ့ခြေောက်ကလက်ကောမရှိတဲ့ No limbs လို့ခေါ်တယ်နော်အဲ့တယောက်ကပါပဲလေ။ तू လည်းတအားစိတ်တကြခဲ့တယ်။ तू ငယ်ငယ်တုန်းကဆိုရင်ရှစ်နှစ်အရွယ်မှာ तू နဲ့ तू ဆွေဆိုင်ဖို့လည်း तू ကြံစီခဲ့တယ်။ပြီးတော့မှဗာလဲ။ तू နဲ့ तू တတ်တည်ဖို့ရေရေရေကန်ထဲမှာ तू နဲ့ तू တတ်တည်ဖို့လည်း तू အချိန်ချင်းစူးစမ်းခဲ့တယ်။ဒါပေမဲ့ဖခင်ရဲ့လက်တော်က तू ကိုကွယ်ကားတယ်။ကြောင်းရောက်သွားတဲ့ခါမှာရမ်းစိတ်တကြတယ်။ကြောင်းလည်းမတက်ချင်တော့ဘူး။ဒါပေမဲ့ဒီနေ့ဖခင်က तू ကိုအထဲမှာယုံကြည်ခြင်းစီးတက်ပြီးအသက်15နှစ်မှာအဲ့ဒီကနေစပြီးတော့မှဘုရားရှင်ငါ့ကိုသုံးနိုင်တယ်။လူတွေအတွက်ကောင်းကြီးဖြစ်နိုင်တယ်ဆိုတဲ့အရာကိုသူ့အထဲမှာရလာတယ်။ခြေတော်လက်မရှိပဲမယ်။ तू လုံးဝဇွဲမလျှော့ပဲနဲ့။ तू ဘဝကိုအရှုံးမပေးပဲနဲ့ तू ဆက်ပြီးဘုရားကိုယုံကြည်တဲ့အခါမှာအခုသူတို့သိမှာပဲနော်။များစွာသောလူတွေမီလီယံနဲ့ချီတဲ့လူတွေကို तू encouragement တရားဟောခွင့်ပေးတယ်။ဗာလဲကြောင်းနေမှာ तू ဝင်ငါခွင့်ပေးတယ်ခွန်အားပေးခွင့်ဘုရားကပေးလာတယ်။အာမင်။ Ministry တွေအများကြီးဘုရားရှင်ကသူ့ကိုပိုင်ဆိုင်ခွင့်ပေးတယ်။ဒီနေ့ခြေလက်မသေးတဲ့ခြေလက်မရှိတဲ့ပြောချင်တာခြေလက်မရှိတဲ့နိတောင်မှာဘုရားရှင်အာအောပဲအသုံးပြနိုင်တယ်ဆိုတော့တင့်မှာအဆုံရှိတယ်။ခြေလက်အဆုံရှိတယ်အုံနောက်ရှိတယ်ဟာလေလုယာစဉ်းစားနိုင်တဲ့အရာရှိတယ်။အဓိကအရေးကြီးတာကပါလေတင့်ထဲမှာဝိညာဉ်တော်ရှိတယ်။ဝိညာဉ်တကူကဟာလေလုယာတင့်အထဲကနေကြီးမားစွာမဖြစ်နိုင်တဲ့အရာတွေဖြစ်စေနိုင်တယ်။အာမင်ဟာလေလုယာအကျွန်တော်တို့ဂလတိအခန်းကြီး6ပိုင်းငယ်9ကိုကျွန်တော်တို့ဖတ်ရအောင်ဂလတိအခန်းကြီး6ပိုင်းငယ်9ကျွန်တော်တို့ဆုကျွန်တော်တို့အရာဘီကျွန်တော်အကြည့်ကျဆုတောင်းကြမယ်နော်နှုတ်ကပတ်တော်တွေဖတ်ပြီးဖတ်ရအောင်နော်1နှစ်3ငါတို့သည်အားမလျှော့စိတ်မပြတ်ပဲကောင်းသောအကျင့်ကိုကျင့်ကြကုန်အာထိုတို့တည်တည်၍ကျင့်လျင်အချိန်တန်သောကာလ၌အသီးအနှံကိုရိပ်ရကြလိမ့်မည်ဒီနေ့ကျွန်တော်အချိန်တန်သောကာလမှာအသီးအနှံကိုရိပ်ရမယ်ဆိုတာပါလေဘုရားရှင်ကတင့်ကိုပေးတဲ့ယူပါယုံတဏီတော့အခါမှာသင်ရရမှာဖြစ်တယ်။ပြည့်စုံလာမှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဇွဲမလျှော့ပါနဲ့လက်မလျှော့နဲ့။ကာလအချိန်တန်လင်းဆိုတော့ဘုရားမှာအချိန်ရှိတယ်။သူ့အချိန်ရောက်တဲ့အခါမှာလှပဆိုအလုပ်လုပ်တဲ့ဘုရားဖြစ်တယ်။ကျွန်တော်အချိန်နဲ့တော့တူမှာမဟုတ်ဘူး။ဒါပေမဲ့သူ့အချိန်ရောက်တဲ့အခါမှာကျွန်မအမေရိကရောက်တဲ့အခါမှာဘုရားကိုအရန်ဂျေဇုတင်တယ်။ကိုရောကျွန်မကိုအိန္ဒိယပို့တဲ့အတွက်ဂျေဇုတင်တယ်။အိန္ဒိယမပို့ခဲ့ဘူးဆိုရင်ကျွန်မချင်းလို့တရားဟောတတ်မှာမဟုတ်ဘူး။ကျမအိန္ဒိယမပို့ခဲ့ဘူးဆိုရင်ကျမသမီးမချက်တတ်ဘူးเนาะအဲ့တော့ကျမအဲ့လုံးကပြိုလေအိန္ဒိယကျမအမေရိကရောက်ပြီးကျမအိမ်တော်ကြပြီးသမီးမချက်တတ်ရင်ဘယ်လိုလုပ်မလဲအိမ်တော်ရဲ့အဆင်ပြေမှာမဟုတ်ဘူးဒါပေမဲ့ကျမအိန္ဒိယမှာနေနေတော့မှကျမတနစ်ခွဲအတွက်မှာပါလေကျမသမီးပထမဆုံးချက်တာသမီးအိုးကတူးသွားတယ်ဟင်းနေချက်တာအကုန်လုံးလောင်သွားတယ်ကျမသမီးမချက်တတ်ဘူးအဝတ်မလျှော်နိုင်ဘူးကျမအဝတ်လျှော်တာတပတ်ပြားသွားတယ်အိမ်အလုံးမလုံးတတ်ဘူးဒါပေမဲ့ကျမတနေ့ခွဲနေမှာဘုရားကကျမကို UN စောင့်နေတဲ့ကာလနော်ကျမဗီဇာစောင့်နေတဲ့ကာလမှာဘုရားကကျမကို training ပေးသွားတဲ့ခါကျမအမေရိကရောက်တဲ့ခါမှာအကောင်းဆုံးသောဟင်းတွေကိုကျမအမျိုးသားကိုကျမချက်ကျွေးနိုင်သွားတယ်အဲ့ဒါသူကဒီမှာလုံလုံလေးပြည့်ပြည့်ဝဝလေးဖြစ်တယ်နော်အာမင်ဒီနေ့ကျမဘာအားပေးခြင်းလဲဘုရားကတင့်ကို training ပေးတဲ့ကာလဟုတ်တယ်
အရာခတ်သိမ်းမှာတင့်ကိုတတ်စင်နေတဲ့ကာလဖြစ်တယ်။အာမင်ဟာလေလုယာ။ဒါကြောင့်ဇွဲမလျှော့နဲ့။ဖခင်ရဲ့အချိန်ရောက်လာမှာဖြစ်တယ်။ဖခင်ရဲ့အချိန်ကအကောင်းဆုံးသောအချိန်ဖြစ်တယ်။ဘုရားနာမကပါဆစ်ဆက်ပုံကြည်ပါစေ။သိရဲ့ယူပါယုံနဲ့ပြည့်စုံရတဲ့ခွန်ကိုဖခင်ပေးမှာဖြစ်တယ်။ဒုတိယချက်က Don't give up on your prayer. သင်ဆုတောင်းခြင်းကိုလုံးဝမလျှော့လိုက်နဲ့။အာမင်။မရမချင်းဆက်ပြီးကျွန်တော်ဆုတောင်းရအောင်။ကျမ UN ရုံးနေမှာတွားပြီးတော့မှကျမတွားတဲ့ခါမှာကျမအိန္ဒိယမှာနေတော့ကတော်တော်လေးခက်ခဲတယ်ကျမလည်းအထဲမဝင်ဝင်ခွင့်လုံးဝမရခဲ့ဘူး။ဒါပေမဲ့ကျမဘာဆူတောင်းလဲ။ညတိုင်းတကောင်ရန်ချီရောက်ပြီးဆိုကျမအပေါ်ထလတာဆောင်ဆိုတာရှိတယ်အိန္ဒိယမှာ။အပေါ်ထကိုတက်ပြီးကျမဘာလုပ်လဲ။ဆူတောင်းတယ်။လူတွေအားလုံးအိတ်နေပြီကျမလုံးဝမအိတ်ဘူး။တညလုံးကျမဆူတောင်းတယ်။ညလုံးပေါ်ကျမဆူတောင်းတယ်။ကျမဘာလုပ်လဲ။ချီးမွမ်းခြင်းနဲ့ကျမတိုက်ပွဲဝင်တယ်။အပေါ်ထမှာဘသူမှမမြင်တဲ့နေရာမှာဒီခါလေးကျမအခန်းကျမတို့အဲ့ဒီမှာအခန်းထဲမှာဆိုရင်ကျမတို့ဟိုဗာလေအိန္ဒိယမှာဆိုရင်ကျမတို့အိတ်ခန်းဆိုတာတွေမရှိဘူးအိတ်ခန်းလဲအဲ့ဒါပဲထမင်းချက်တယ်လဲအဲ့နေရာပဲအိတ်ဒါလဲအဲ့ဒီမှာအကုန်လုံးကျမတို့အခန်းတစ်ခုထဲမှာအကုန်လုံးကျမတို့အဲ့ဒါလို့လုပ်ရတယ်တတ်တတ်ကျမတို့ဆူတောင်းတဲ့နေရာမရှိတဲ့ခါမှာကျမအပေါ်ထတက်ပြီးညအတိုင်းကျမငိုကြွေးခဲ့တယ်ကိုရောကိုရောကျမရဲ့တကဖွင့်ပေးပါလူတွေကတော့ကျမဘာပြောလဲ3-4 နှစ်ကြာမယ်။နေ့နေ့ရဲ့ကိစ္စမျိုးက 3-4 နှစ်ကြာမယ်၊ 5 နှစ်ကြာမယ်။ဒါပေမဲ့ကိုရောတတ်နိုင်တယ်။ကျွန်မယုံကြည်တယ်။ကိုရောလုပ်တယ်ဆိုရင်ဘသူမှတားဆီးလို့မရဘူး။ကျွန်မဆူတောင်းတယ်။ဝိညာဉ်တိုက်ပွဲဝင်နေဖះကိုချီးမွမ်းခြင်းကိုးကွယ်ခြင်းနဲ့ကျွန်မစပြီးတော့မှတိုက်ပွဲဝင်လာတယ်။သူများတွေ 3-4 နှစ်ကြာမယ်ဆိုတဲ့အရာကျွန်မအတွက်ပါလဲဘုရားရှင်ကတနှစ်ခွဲအတွင်းမှာဘုရားရှင်ကအမေရိကကိုပို့ပေးတယ်။အာမင်။ဒါကြောင့်ကျမတို့ဆူတောင်းတဲ့အရာတွေကိုဇွဲမလျှော့ပါနဲ့။ဒီနေ့ကျမအားလုံးမတည့်ရကြရအောင်။အာမင်။အေလိယားကမိုးရွာဖို့အတွက်ကျမတို့ဆူတောင်းတဲ့အခါမှာကျွန်တော်တည်ပြီးသားဖြစ်တယ်။အေလိယားကျမတို့ဆူတောင်းတဲ့အခါမှာကျမတို့ကြည့်တဲ့အခါမှာတစ်ခေါက်ဆူတောင်းတယ်ဇွဲလျှော့လာသူမလျှော့သေးဘူး။ဟုတ်တယ်နော်။သုံးနှစ်ကြာမိုးမရွာဘူး၆ကတ်နေတဲ့နေရာမှာအေလိယားရဲ့ဇွဲမလျှော့တဲ့ဆူတောင်းခြင်းအပြင်ခုနှစ်ကြိမ်တိုင်အောင်နဲ့နော်တစ်ကြိမ်မဟုတ်ဘူးကျွန်တော်ဆိုရင်တစ်ကြိမ်ဆူတောင်းတယ်ဆိုရင်ကျွန်တော်ဇွဲလျှော့တတ်ကြတယ်နှစ်ကြိမ်ဆူတောင်းတယ်ဆိုရင်ကျွန်တော်ဇွဲလျှော့တတ်ကြတယ်ဒါပေမဲ့ခုနှစ်ကြိမ်တိုင်တိုင်သူဆူတောင်းပြီးသွားတဲ့အခါမှာဘာဖြစ်လဲမိုးအကြီးကျယ်ရွာချလာတယ်ဒီနေ့ကျွန်တော်ဆူတောင်းခြင်းဇွဲမလျှော့ပဲဆူတောင်းခြင်းအပြင်သင်အသက်တာမှာကောင်းကြီးမိုးတွေရွာလာမှာဖြစ်တယ်အာမင်ဟာလေလုယာ UN ကောင်းကြီးတကားတွေပွင့်လာမှာဖြစ်တယ်